ဒီနေ့သန္တနာတော်2566ခုနှစ်ကောဇာတက္ကရာ1384ခုနှစ်နောက်တစ်ခုလပြည့်ကျော်6ရက်ခရစ်နှစ် 2023 ခုနှစ်ဤပြည်လ10ရက်တနင်္လာနေ့ညရန်ကုန်တိုင်းပြည်သားကြီးလက်ကုံမြို့နယ်မြန်လန်း9.6ဘာလောက်မှာရှိတဲ့ရတနာအောင်ကြောင်းတိုက်တွင်မှာတကြံတွဲကာလတရားဝင်တရားလို့အထောက်ကြတဲ့သူတော်ကောင်းများကျော်လဘရဟန်းခံကြတဲ့ယူသားအမျိုးသမီးများသန္တရတော်ဝင်တရားရှင်ဖြစ်ခံယူကြတဲ့ပုဂ္ဂိုလ်များတရားဝင်တရားလို့အထောက်ကြတဲ့ပုဂ္ဂိုလ်များအားလုံးကိုဒီနေ့ညဓမ္မဒါနတရားအလိုမတ္တဒါနအနိဗ္ဗာန်အလိုဖြင့်ကုသိုလ်တို့တရားစကားဤဟောပြပေးမည်ဒီနေ့ညဗာမယဟောပြခြင်းလည်းဆိုရင်ရသောဗျာဓမ္မပရပါဠိတော်သဟတဝတ်မှာဆုံးမထားတာကရဏဘတ်130အရိမံဆုံးမတဲ့တရားကာတာလေးရဲ့အချမ်းအချသောဒေသနာတော်ကအကြောင်းအရာလေးတွေတန်းစားဆင်ပြီးတော့တန်ဖိုးနည်းရဲ့ချင်းတော့မလဲနိုင်ပါလို့ဒီလိုတရားကောင်းစီပေးပြီးတော့တရားဟောကြားနိုင်ကြရအောင်တန်ဖိုးရည်ရဲ့နည်းရဲ့တရားအဲ့ဒီအတိုင်းတာလေးမလဲနိုင်ဘူးလို့ဒီလိုဆိုလို့တဲ့ဆိုကြပါစို့သူများတရားစကားဝင်တဲ့တန်ဖိုးရည်နည်းရည်တည်းရဲ့ချာချာသောကာလတွေမှာကုံဆုံးသွားတဲ့ဤရည်ရည်တည်းချင်းကြီးရဲ့ဒီလိုတန်ဖိုးရည်နည်းရည်ချင်းနေမလဲနိုင်ဘူးလို့ဒီလိုဆိုလို့တာနော်တန်ဖိုးနည်းရည်ချင်းတော့မလဲနိုင်ပါဘာတရားတွေလဲဒီတရားဟောကြားနာကြရအောင်ဒီတရားမောမီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူအနန္တောအနန္တငါးပါးရှိကိုကြရအောင်သုဗုဒ္ဓဂုံတော်မင်္ဂလာမျိုးဥဇုံမြတ်လို့ရှိကိုပိုင်ဘုရားဓမ္မဂုံတော်မင်္ဂလာမျိုးဥဇုံမြတ်လို့ရှိကိုပိုင်ဘုရားသံဃာကုံတော်မင်္ဂမြို့ဥဇုံမြတ်လို့ရှိကိုပိုင်ဘုရားမိဘကုံတော်မင်္ဂမြို့ဥဇုံမြတ်လို့ရှိကိုပိုင်ဘုရားဆရာကုံတော်မင်္ဂမြို့ဥဇုံမြတ်လို့ရှိကိုပါယိမြာသာတော်တရားတော်ဒီကြပါတဲ့မြတ်တရားဓမ္မပေါင်းသတော်ကောင်းတို့သာတော်နှလုံးပြောပြောင်းသတော်ကောင်းအပေါင်းတို့တုံမင်းတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါတဲ့ဆိုတဲ့သင်တော်စဉ်ပရိသတ်အပေါင်းတို့သည်ပိဇလန္တကိုနံဘုရားကောင်းတရားကောင်းတကားကောင်းနေမိကုံဖာကုံဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစောကုံတော်နန္ဒတွေကိုဝန္ဒထာနေစဉ်နေတိုင်းညစဉ်ညတိုင်းအိတ်တော်လေးတလူရိတ်တလည်းယူသည်စွာရှိခိုးလိုက်ကြကုန်ရာတတိအလုံးမိမိနဲ့တင့်တော်နဲ့မိမိနဲ့မျက်တာနဲ့အစဉ်ပြေတဲ့အိရာပုဂ္ဂိုလ်နဲ့ထိုင်ပြီးတော့တရားနာကြတန်ဖိုးနည်းရဲ့ရှင်တော့မလဲနိုင်ပါဘာတရားလဲတန်ဖိုးနည်းရဲ့ရှင်တော့မလဲနိုင်ပါဦးဇင်းတို့ဓမ္မပဒပါဠိတော်မှာကာရဏဘတ်130မှာရေးထားတယ်ယောဇဝတ္တတံဇီဝေဒုတိလောအတ္တမဟိတောဧကံဇီဝိတာတိယောတိလဝန္တတဇာယိတောကျောင်းအထုတ်တဲ့အောင်မြင်ဓမ္မပဒလက်ဆောင်စာအုပ်ထဲမှာလည်းပါတယ်အဲ့ဒီထဲမှာဒီပါဠိရောမြန်မာလိုရောအင်္ဂလိပ်လိုဦးဇင်းတို့ရေးထားတာရှိတယ်ဒီတစ်ပတ်တော့ဓမ္မပဒရဲ့အကြောင်းအရာတွေလည်းပြောပြမယ်လို့စဉ်းစားထားဓမ္မပဒသိပြီးတော့တန်ဖိုးရှိဒီဦးဇင်းရဲ့အောင်မြေဘဝရလက်ဆောင်ဆိုတဲ့ဒီစာအုပ်လေးဟိုနေ့ကဘာကျုပ်ဆရာတို့ကြီးနဲ့တွေ့တော့ဘာကျုပ်ဆရာတို့ကြီးကိုကတ်တော့ဘာကျုပ်ဆရာတို့ကြီးက
အရန်သဘောကြတာပဲတဲ့ဆောက်ကလေးကပါဠိလိုအင်္ဂလိပ်လိုမြန်မာလိုဆိုဘယ်အရန်ဖလက်ဖက်လိုက်တိတ်တန့်မှုရှိတာဒါမျိုးတွေများများဟောပြီးများများပြောပြီးလူတွေများများဖတ်ခိုင်းရမှာစာရိပါဠိကျတော့လူတိုင်းရမဖတ်ဖြစ်တော့ဒီလိုလူတွေကတရားဟောရင်ဒါလေးတွေထက်ထဲဟောပြီးမှဒါမှလူတွေအကျိုးရှိမှာဆိုပြီးတော့ဆရာကြီးကဒီလိုပြောဒီဓမ္မပဒကြောင့်တို့တိရိဓမ္မတောကမိကြီးတိရိဓမ္မတောကမိဘုရားဘာသာဖြစ်လာတာဒီဓမ္မပဒကာရဏီဒီကာရဏီဖတ်ပြီးတော့ဘုရားဘာသာဖြစ်တို့ပကံအနောယထာမိကြီးပရမအခြားအခြားသောဘာသာတွေကိုယ်ွယ်တွေဒီလိုတွေဖြစ်နောက်အရှင်အရဟံတို့ခေါ်တဲ့အရှင်ဓမ္မတတိနဲ့ဆုံးတဲ့အခါမှာလည်းဒီဓမ္မပဒအပမရောအမတန်ပဒံဆိုတဲ့တရားကာရဏီဟောပြတယ်ဒါကလည်းဘုရားဘာသာဖြစ်ပြီးသာသနာပြုတိရိဓမ္မတောကမင်းကြီးဆိုရင်လေဒီဓမ္မပဒကာရနဲ့အကျိုးရှိတာအများကြီးတော့ဒီဓမ္မပဒကာရကြောင့်အခြားအခြားသောဘာသာပဲတဲ့လူတွေဘာသာခြားတဲ့လူတွေဓမ္မပဒဖတ်ပြီးတော့ဘုရားဘာသာပဲတချို့ပြောင်းသွားတယ်တချို့မပြောင်းပြင်မဲ့တယ်ဓမ္မပဒကြောင့်အများကြီးအကျိုးရှိတာရှိတို့ဒီနေ့ညအဓိဓမ္မပဒအကြောင်းလေးအရိယအကြောင်းအရာကာရဏဘတ်130ကအကြောင်းအရာကိုယူပြီးတော့တရားဟောကြတာကြရအောင်ယောဇဝတ္တတံဇီဝေဒုတိလောအတ္တမဟိတောဧကံဇီဝိတံတိယောတိလဝန္တတဇာယိနောဘိကဝေပရိဒေဝစတလူจิตပိတောယောဇအရှင်ပုဂ္ဂိုလ်တိကဒုတိလောကိုจิตတိလမရှိပါဘဲနဲ့အတ္တမဟိတောစိတ်တည်ခြင်းမှုမရှိပါဘဲနဲ့ဝတ္တတံနေပေါင်းတရားကာလကြာအောင်စေဇီဝေဇီဝေယအကေ၍အသက်ရှင်ပြီတော့နေရစေကာမူတတ္တထုပုဂ္ဂိုလ်ရဲ့ဇီဝနာတော့အသက်ရှင်ရခြင်းတဲ့တိလံဝန္တတကိုခြင်းတိလံနဲ့ပြည့်စုံသောပုဂ္ဂိုလ်ဇာယိနောအာရမလူပ္ပဇံသကရုပ္ပဇံစရစ္စံတွေကိုဝင်စားပြီးတော့နေနေရှိတဲ့ပုဂ္ဂိုလ်ရဲ့ဧကဟံတတိတယတဏ္ဏလက်မြတ်ဇီဝိတံအသက်ရှင်ပြီတော့နေရခြင်းကသာလျှင်တိယောမျက်လှပါပင်ဤဣတိသောဘဂဝါဘုသောကြောင့်သောတကုကုံနှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကထာဣတိယကထာတေသနာတော်ကိုအဝေါစကရုဏာရှိတမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပြီတတိမြတ်စွာဘုရားဒီကာရလေးကိုမိတ်တဲ့အတိဗေယလူတယောက်ဟာမျိုးသမီးပဲဖြစ်ဖြစ်မျိုးသမားအမျိုးသားပဲဖြစ်ဖြစ်အနှစ်တရာအသက်ရှိတယ်တဲ့အနှစ်တရာအသက်ရှိပေမဲ့ကိုချင်းသီလမရှိဘူးတဲ့စိတ်တည်ကြည်မှုမရှိဘူးတဲ့ကိုချင်းသီလမရှိပဲနဲ့အနှစ်တရာကာလပတ်လုံးအသက်ရှိတယ်စိတ်တည်ကြည်မှုမရှိပဲနဲ့တမာတိလို့ခေါ်တာပေါ့အဲ့ဒီအရာမရှိပဲနဲ့အနှစ်တရာအသက်ရှိတယ်အဲ့ဒီသူရဲ့အနှစ်တရာအသက်ရှင်ရခြင်းတဲ့ကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တယောက်သမားကြီးရှိတဲ့ပုဂ္ဂိုလ်တရားအဲ့ဒီပုဂ္ဂိုလ်ရဲ့ဤကဟံဇီဝိတာတိယောတဲ့တနည်းပဲအသက်ရှင်ရှင်တဏ္ဏနဲ့ပဲအသက်ရှင်ရှင်သူ့ရဲ့ရှင်သန်မှုသူ့ရဲ့ဤယတိသူ့ရဲ့အချိန်ကြီးဟာတိတ်ပြီးတော့တန်ဖိုးရှိတယ်အလွန်မြင့်မြတ်တယ်အလွန်ဒိဗ္ဗေရှိတယ်အလွန်လူပီးသားတယ်ဆိုပြီးတော့ဘုရားရှင်ဒီတရားကာရဏီဟောတယ်စာထဲမှာတော့ဒေသနာဝတ္တနိပိစ္ဆတတာဟိဘိက္ခုတဲ့ယံတော်900သဟပရိသံပိအရဟတံပါဖို့နိုင်သူယံတော်900ဒီကာရလေးနာပြီးယဟန္တာဖြစ်သွားတယ်အမျိုးသား900ဒီတရားကာရလေးနာပြီးတော့ယဟန္တာဖြစ်တယ်ဘာဖြစ်တယ်လဲဆိုတော့ဦးဇင်းဒီနေရာမှာတော့ဇလန်လေးဦးဇင်းအရင်ပြောပြချင်းဒီတရားကာရလေးဟောပြပုံနဲ့ပတ်သက်ပြီးတော့ဓမ္မပဒအထက်ကရာမှာဘယ်လိုရေးထားလဲဆိုရင်ဓမ္မပဒအထက်ကရာသမဏ425မှာသမဏတွေကဘာလို့ပြောလဲဆိုတော့တချို့ကဥစဉ်တရားလေးကိုပြန်ပြီးတော့ဟောတဲ့ဥစဉ်ဒီယဟန်တော်တွေတချို့လူပုဂ္ဂိုလ်တွေရှိတော့အော်ဘေဆောင်ဘေဆံမျက်နှာဆိုတော့သွားကြည့်နိုင်အောင်အစဉ်ကြီးရင်တော့ဥစဉ်စာတွေလိုက်ဖတ်တာတစ်ခါတစ်ခါစာရှာတာတော်တော်ရှာနောက်ဟောကိုချင်းစာတဲ့အနေနဲ့ဘေဆောင်ဥစဉ်မျက်နှာဘယ်လောက်မှရှိတယ်ဆိုဖတ်ချင်တဲ့သူလေးစီပဲကောက်ဖတ်ရုံနဲ့နော်တန်ကိစ္စသမဏေတော်ဝုထုဆိုတာရှိတယ်စောစောကယောဇဝန္တတံဇီဝေဒုတိလောအတ္တမဟိတောဧကံဇီဝိတာတိယောတိလံဝန္တတဇာယိတောဒီတရားကာရတေသနာတော်ကိုဣမံဓမ္မတေသနာဣတရားကာရတေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဇေတဝနိစရောအကြောင်းတော်၌ဝေရံတော်တရင်သုံးနေတိုင်းတော်မူစဉ်သ
tăng cái dạ tam mà ni đàn tăng cái dạ tam mà ni cô a ra ba chống bị cái thi thi hồ đồ mù đi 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 ăn gặp nhớ rồi nhớ xin cô rồi tăng cái dạ số để tam mà ni đi con nên đa tam mà ni đi cô chống chịu bị hồ đà con nên đa đấy nè chết gì rồi tao thì nhà kia đã tinh đa mắt đã cú la bồ đà ta đủ tam mà cả đàn tôi đồ ta đàn đi cú ran ta đồ ba có biết gì đủ đấy sao cái lâu liền tôi đồ tôi con tao thì nhà tao đi kia này tinh đa mắt đã tôn chỉ nhà là cùng đó tôn chỉ sự là thế chỉ sự là thế sự thế chỉ sự là thế sự tôn chỉ sự đó tôn giới bồ cú la bồ đà nhiều con ta đi à ta chun nhớ so với anh xin có lo nhận gì tam mà cả thân đi ăn ra ngõ tốt đồ ăn na vì đó tam thân niệm nhân sinh tam thân đồ này cú ran xin cú đắt đồ ăn phi duy bá biết gì cú nhận chịu đấy cú ran xin cú đắt đồ ăn phi duy bá biết gì cú nhận chịu đấy rồi sẽ cái lòng quan trọng xin bá chi này nhận chịu ra quý vị xin bá chi này nhận chịu ra đấy xin bá chi này nhận chịu ra đấy tam thân bảo nguyện này xin bá chi này nguyện à xin lý này bá này nguyện đấy đấy chú xin lý này bá này nguyện chính bác chỉ là chỉ nhiều lâu mới na chỉ nhiều lâu chính bác chỉ là anh ta nói chỉ nhiều lâu chẳng thi ari ya chỉ lâu đồ công thi ari ya chỉ lâu sinh nhân chẳng chỉ lâu sinh chẳng ta chỉ lâu thi ari đi du đi tới đâu mà ta gặp ra anh ta gặp nhau là sao đi chỉ chỉ lâu đi lâu lâu đầu chính bác chỉ là mới na u là đất đồ học có biết gì đâu anh ta nói chính bác chỉ là mới na tôi cho rằng chính bác chỉ quê thì nó anh ta nói mới là cái gì xin lỗi xí đồ à, hú xí xí đồ à, đi lái xe này nè, bông này nè, thấy mệt đẻ rồi, mấy cái nó có mua xe rồi nó khét cả đi, mệt đẻ rồi, đi lái xe này cũng vô ra, mà được vô là đi lái xe quên đá rồi, quên chân nó quên đá bảo phu rồi, đá tiền liên sông công sông truy tiền, lô em mấy nhà mẹ đi la, bông này nó đi lái xe này cũng vô ra, đi lái xe này anh cho rồi là bông này cũng vô ra, tâm yêu, ra rồi cô đi thi mà xong cũng vô. Thì là chị đi lên từ đây ta đi lên tới như bị đốt xì đi tôi gặp cháu xong rồi lên sông lên này quay lại được bao lên này cháu cho mình nhìn này xì đấy ta đi lên sông công sông lâu đi lâu đấy cả gì vậy vậy này cháu mình nhìn xì đấy chui đi tiền lên tới như nó xì đấy lâu em bây giờ lâu chưa nào bây giờ lại xì đấy lâu em bây giờ mới đi lạ đấy chỉ là phong nhã thôi sao nhà nó đi vào chợ rồi alo về bán những đồ gì đấy bán những đồ gì đấy đeo lên đầu mà khen nhau chi rồi sa đi bì đi nữa rồi sa chú bì chú đi này gì là bỏ ô bây giờ mình sẽ mấy cái xe ai bỏ đi lái xe xe ai tua tay bì rồi tua lên sa đất đi lái xe lóc áo mà thế cái gu nhà nó đấy miu nó miu gì bơm xe rồi lên tay bì rồi cú bơm xe rồi bơm xe bơm xe tay bì rồi tua ngõ đi thì đi mà khéo, tu đấy, nhiều thứ mình chia ra đấy, xem mà biểu đấy, nhiều thứ mình chia ra, xem mà biểu, nhiều thứ mình đâu phải chỉ đấy, nhiều thứ mình đâu phải chỉ đó, tu phía sau bạn bè, cái gì cũng biểu đấy, mấy cái, thì phía sau bạn bè rồi, cháu số đó không có gì ra là gì, nào đấy giàu đó, mấy cái tụi bé đi lên trên đi, không có gì ra là không biểu lại được rồi, ý đấy. Nên nó xe ai cũng vô lại để mấy cái cũng vô lại để phía sau bạn mình xuôi ngã bằng chân này à, nếu bằng chân này giàu nhìn lâu ôm nên là xí xí xù, tôi đi làm cho họ là xí được xí xí xù, thì bây giờ chỉ bắt được bà nhà cũng có vậy, mấy cái cháu cha đi theo nhìn lâu ôm luôn vô lại, cháu cha đi chỉ bị mà phía sau bạn luôn vô xù, hú à, vô là vô mình đâu có xí được xù mình đều ấy luôn vậy, ấy là cháu, giờ hết rồi thì anh đi ra gì đều có được sốt chồng gì à? Nào bây giờ rồi này, cụ tân nhân đồng đi lái xe này này, nhà hàng đồ đi này, tân nhân ấy suy ra nhiều rồi, nhị công mình mua đi xong rồi, tết rồi, đi bán, lấy gì để biến đấy, bây giờ rồi là cháu mua đồ sao đó, mỗi ngày rồi là đồ sao vậy đó, lấy gì để biến đấy, biết đâu anh nó, cái thao vật, u đen đất đồ à, bao nhiêu tiền, chín bảy chín này nhà hàng chủ đề, nhiều ta đông, nhiều ta bao nhiêu đấy, nhiều ta đông đấy, nhà hàng chủ gia đấy. Tôi nói là, bây giờ bây giờ gần đây là vui vẻ là đưa ra được cuộc bỏ đi. Ở đây lâu mà, tới đây chỉ là rồi, sau này bây giờ mình đến này nó, thì anh không mà chỉ mới suy
Yes, of Yashin, Tamakamadan, Gamadan, Domi, Tori Matia Dunchin, Tori Matia Dunchin, Tori Matia Dunchin, Kamali, through Dunchin, Dowdy Munet, but our weed is, I know weed in the yard. Dowdy Munet, through weed. Now, you know, we didn't know you are not the other. ဒီယဟန်တော်တွေတရားသူတရားမြတ်ရနိုင်မရနိုင်ကြည့်တယ်တရားတော်တွေရဲ့အန္တရာယ်ကင်းမကင်းကြည့်တယ်ဘုရားရှင်သမီးကျတဲ့ညီတွေကြည့်လိုက်တဲ့အခါမှာအမျိုးသားတယောက်ကိုအကြောင်းပြုပြီးတော့ဒီယဟန်တော်တွေအန္တရာယ်ဖြစ်မယ်အန္တရာယ်ဖြစ်မယ်ဆိုတာပြီးတော့ကိုယ်ရင်လေးတစ်ပါးကိုထည့်လိုက်မယ်ဒီကိုယ်ရင်လေးအကြောင်းပြုပြီးတော့ဒီယဟန်တော်တွေချမ်းသာရရမယ်ဆိုပြီးတော့ ဆိုပြောရရှိကိုရောမြတ်ကြီးကဒီလိုမြင်တယ်အဲ့လိုမြင်တော့ဘုရားရှင်ကိုရောမြတ်ကြီးကနေချက်သားတို့တင်းတို့တွေတော်တယ်မှာသွားပြီးတော့တရားကျင့်မယ်ဆိုလို့ရှိရင်တရားစစ်သူကြီးဖြစ်တဲ့အရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုသွားပြီးဥချလိုက်အောင်သွားပြီးနှုတ်ဆက်လိုက်အောင်လို့ပြောတယ်တဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးဆိုတာပညာရမှန်ဣတရေရတာနော်ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုသွားပြီးနှုတ်ဆက်လ
တယ်ခုချတော့ရှင်သာရိပုတ္တရာကိုယ်တော်မြတ်ကဆင်ခြင်တယ်တဲ့ဘယ်လိုဆင်ခြင်လဲဆိုရင်ဘုရားရှင်ကဒီယဟန်တော်ဒီကိုငါထံဘာကြောင့်လွတ်တာလဲလို့ဒီလိုညံတော်နဲ့ကြည့်တဲ့အခါဩဒီယဟန်တော်ဒီတရားသွားကျင့်တဲ့အခါမှာအကြောင်းတစ်ခုခုကြောင့်အန္တရာယ်တစ်ခုကြုံပဲအဲ့ဒီအန္တရာယ်တစ်ခုကြုံလို့ရှိရင်ကိုယ်လေးတစ်ပါးကိုထည့်ပြလိုက်မယ်ဒီကိုင်လေးထည့်ပြလိုက်လို့ရှိရင်ဒီကိုင်လေးအကြောင်းပြုတ်ပြီးတော့သူတို့ချမ်းသာရရနိုင်တယ်လို့ဒီလိုမြင်လို့ပဲဆိုပြီးတော့ကိုင်လေးတန်ကိစ္စကိုထည့်ပြတယ်ကိုင်လေးဘွယ်ကတန်ကိစ္စသာမဏေကိုင်လေးဘွယ်ဘယ်သူလဲလဲတန်ကိစ္စသာမဏေတန်ကိစ္စဆိုတဲ့ကိုင်လေးကိုထည့်ပြီးတော့ငါရှင်တို့ငါရှင်တို့တိုးထဲမှာသွားပြီးတော့တရားကျင့်မယ်ဆိုရင်လက်တို့လက်တောင်းခံရအောင်ခုနှစ်နှစ်သားကိုင်လေးရှိတယ်အဲ့ကိုင်လေးခေါ်သွားကိုယံတို့ရရှင်ပြဟာတဲ့ဒီကွင်းလေးလုံးမရှိဘူးရှုပ်တယ်ဒီကွင်းလေးဟိုရောက်စားလောကမားနဲ့ဒီကွင်းလေးသင်္ကန်းကြီးရှုပ်ပြရမားနဲ့စသည်ပေါ့လေအဲ့ဒါလေးလုံးမရှုပ်ပြဘုရားတဲ့ကွင်းလေးခေါ်မတော်ပြရစီနဲ့ဆိုတော့တင်းတို့အဲ့ဒီကွင်းလေးအကြောင်းပြုပြီးတော့အကြောင်းကျူးညီမာတဲ့ခေါ်သွားတဲ့ရှင်တိုင်းဘုရားကိုလည်းကြည့်ရဒီကွင်းလေးတန်ကိစ္စသာမဏေရဲ့အကြောင်းအရတန်ကိစ္စသာမဏေရဲ့သူရဲ့အမေကသာဝတိပြည်မှာရှိတဲ့အလွန်ပြည့်စုံဥစ္စာကျဲဝတဲ့တတိကြီးရဲ့သမီးတူဖြစ်တယ်တဲ့အထေသမီးပေါ့အဲ့ဒီတန်ကိစ္စသမတာမဏေလေးကိုကိုဝင်လွယ်နေတဲ့ကိုဝင်ရဲ့အမကြီးဖြစ်နေတဲ့ကာလမှာကျမကြီးချွန်ရင်းပြီးတော့တည်သွားတာပေါ့အနာရောဂါတစ်ခုဖြစ်ပြီးတည်သွားတယ်တဲ့တည်သွားတော့ဝမ်းပိုက်ထဲမှာပရိသန္ဓေကြီးပါသွားပိုက်ထဲမှာကိုဝင်ကြီးပါသွားတော့အဲ့ဒီကိုဝင်ကြီးနဲ့တည်သွားတော့သူတို့အလောင်းကိုသင်္ချိုင်းမှာသွားပြီးတော့မိရှုရဲ့တဲ့မိရှုတဲ့အခါမှာအပြေခန္ဓာကိုယ်ကြီးကိုလောင်တယ်ဒီအလောင်းမိရှုတော့ဒီဝေချုံနေနဲ့တဲ့အချုံနေနဲ့ဒီခန္ဓာကိုယ်အလောင်းကြီးကိုထိုးတာပေါ့နော်ထိုးပြီးတော့မြောက်တာတို့ဒီပက်လက်ကြီးဖြစ်နေမောက်ရဲ့ဖြစ်အောင်လှုပ်တာမောက်ရဲ့ဖြစ်နေပက်လက်နဲ့ဖြစ်အောင်ဒီလိုမိရှုတာကိုအဲ့လိုလှုပ်တဲ့အခါမှာဗိုက်တဲ့တဲ့ကိုရှေ့တော့စားလဲမှာတဆိုးလို့ခေါ်တော့ပေါ့ဝေချုံပေါ့အဲ့ဒီဝေချုံကြီးနဲ့ထိုးလိုက်တဲ့အခါအဲ့မှာရှိတဲ့ပရိသန်တွေတည်နေတဲ့ကလေးကမသေးဘူးအဲ့ကလေးရဲ့မျက်လုံးထောင်လေးသွားပြီးတော့ထိတယ်တဲ့အဲ့ဒီကလေးရဲ့မျက်လုံးလေးတောင်လေးသွားထိတော့အဲ့ဒီမျက်လုံးထောင်လေးမှာအမာရုပ်ဖြစ်နေတယ်တဲ့ဒါကြောင့်သူ့အမိကိုတန်ကိစ္စလို့ခေါ်တာတဲ့နော်အဲ့ဒါသူတို့တွေကမိဘကြီးရှုပ်ရှက်ပြီးတော့အိမ်ပြန်သွားအိမ်ပြန်သွားပြီးနောက်တစ်တနေ့လာတော့အဲ့ဒီမိဘုံလေးထဲမှာအဲ့ဒီကလေးတွေကကိုယ်ပက်လက်ကိုဖြစ်နေတယ်အဲ့ဒီမိကြီးလေးထဲမှာစာရင်းမှာတော့ဘယ်လိုရေးထားလဲဆိုရင်တဲ့မီးလောင်တဲ့အခါမှာတဲ့မီးကြီးစုအထက်၌ရွှေစင်းနဲ့တူသောသူငယ်သည်ဘရုံမာကြာတိုက်နဲ့လျောင်းဆက်ပြီးတကယ်သူအိတ်နေပြီတကယ်သူမြင်ရတယ်ကလေးလေးကိုအဲ့လိုသွားတွေ့နောက်စာရင်းမှာဘယ်လိုဆက်ရေးထားလဲဆိုရင်ဒီစကားမှန်တယ်တဲ့ပစ္စည်းမဘဝကသာဖြစ်တဲ့တတ္တဝါအလုံးဟာပစ္စည်းမဘဝကဆိုတာဒီဘဝနောက်ဆုံးဘဝနောက်ဆုံးဘဝဖြစ်ပြီးနိဗ္ဗာန်ကျွတ်အဲ့ဒီတတ္တဝါဘယ်လိုတတ္တဝါပဲဖြစ်ဖြစ်
မြတ်မောတောင်ကြီးနဲ့နှွမ်းမှုဖီစီနှိမ့်ဆက်အပ်တော်လဲအရဟတဖို့မယောင်မချင်းအဲ့ဒီကလေးကအသက်ကုန်ခြင်းဆိုတာမဖြစ်ဘူးတဲ့ဒါကြောင့်အဲ့ဒီကလေးကအသက်မတည်တာလို့ဒီလိုဆိုတယ်နော်တို့အဇာတတတို့ကြည့်ပါသာသနာပြုအောင်မယ့်ကလေးတကယ်သာသနာပြုအောင်မယ့်ကလေးသာသနာတို့ဆောင်ရှောက်အောင်မယ့်ကလေးဘုရားရှင်သာသနာမှာဤတည်းရမယ်တကယ်မင်းကောင်းမင်းမြတ်ဖြစ်လာမယ့်ပုဂ္ဂိုလ်ဒီလိုဖြစ်လာမယ့်ပုဂ္ဂိုလ်ဆိုတော့ဝိရိယဤဘုရားအဖကိုပြင်တတ်မြတ်သားလို့ပုဏ္ဏတော်ဒီဟောကြားခဲ့တာ။ဖခင်ဘယင်ကြီးမှမကြလို့ပါမကြလို့ပါဆရာ။အဖေကိုတတ်မြတ်သားလို့ဟောတော့ဝိရိယပြည်ဟောဘေးစကောတောင်ပေါ်အစင်းမှာတို့မတ္တကုသိဆိုတဲ့နေရာရှိတယ်။အဲ့မှာသွားပြီးတော့ဒီဝမ်ဘိုက်ကကိုဝင်ကိုကိုဝင်ပြတ်ကြအောင်ကိုဒီအထစ်ကလေးတည်အောင်ဆိုပြီးတော့ကြောက်တုံးနဲ့ဘိုက်ကိုထုတ်လာ။ကြောက်တုံးနဲ့ဘိုက်ကိုထိတယ်ထုတယ်အဲ့ဘေးစကောတောင်ပေါ်ကနေကဆင်းလာ။ဆင်းလာရိုးဆင်းလာမှုဒလိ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 နဲ့ဆင်းလာ။ဒီကလေးပြတ်ကြအောင်ဆိုပြီးတော့အမျိုးမျိုးဒီကလေးပြိတန်နေပြည့်စည်တဲ့အစားအစာတွေအမျိုးမျိုးတောက်တဲ့အမျိုးမျိုးလုပ်တယ်ဒါပေမဲ့ပစ္စည်းမဘွေးကသာဖြစ်တဲ့ပုံကမြက်ပေါ်တောင်းရင်းနဲ့နားပြီတော့မသိဘူးတဲ့နားတချို့ကလေးကမသိကျင်တဲ့ကလေးကသိဖို့မသိဘူးသိကျင်တဲ့ကလေးကြတော့ဘာမှညာဖို့နဲ့တည်သွားတာမတည်တော့ဘူးနော်အဲ့ဒါဆိုတော့ဒီပစ္စည်းမဘွေးကသာဖြစ်တဲ့စောစောကတန်ကိစ္စတာမဏေလေးဖြစ်လာမယ်ဒီကလေးကမသိဘူးမတိတော့မိမလောင်မိမလောင်တော့ပုံနတော်တွေကိုခေါ်တယ်တဲ့ပုံနတော်တွေသွားပြီးတော့မေးတာနမိတ်ဖတ်တဲ့နမိတ်ဖတ်တဲ့သူကသစေအယံဒါတော်တဲ့အယံဒါတော်ဒီကလေးဟာတဲ့သစေအာဂါဒံအိဇာဝတိတံမိအယံဒီတောင်တို့ဘာမှနေမဲ့ဆိုရင်တဲ့ယာဝတတ္တမကုလပရိဝဇ္ဇညတကဆွေ90တန်အောင်ဆင်းရဲဒုက္ခဖြစ်ကြမယ်တဲ့အိမ်အောင်ပြုမယ်ဆိုရင်အိမ်တော်ကြီးမကောင်းဘူးတဲ့အိမ်တော်မပြုတ်နဲ့မိကတော့အိမ်တော်ကြီးမပြုတ်နဲ့တဲ့ဟာအိမ်တော်ကြီးမပြုတ်နဲ့တဲ့နော်ဘာကောင်းမလဲဆိုတော့ဒီထဲမှာရေးထားတာအိမ်တော်ပြုတ်ရင်မကောင်းဘူးလေသစီပပစီတတိအကရေယဟန်ပြုတ်မယ်အမျိုးသမီးဆိုရင်ဒီလိုက်ချင်ပြီးမယ်ဆိုရင်ပင်စားဟိတမနာတတိပရိဟုတောဝိစိတ်တတိဝိစရိတ်တတိတဲ့တပည့်တွေအချမ်းရံ900နဲ့လှည့်လျားမယ်သောတပန်သက္ကရာကအနာဂတ်ယဟန္တာအဆင့်တိဖြစ်မယ်သူဆရာလေးကြီးကြီးကအော်တိုင်းသူတားတော့တန်ကိစ္စအောင်ခေါ်တာပေါ့လေအဲ့ဒီတိုင်းဆိုတော့တို့အဖွဲ့တရားလုပ်ကြတယ်တရားလုပ်ကြအဲ့လိုဟောတော့ဒီကလေးလေးကိုကြီးကြီးလာတဲ့အခါမှာဘုန်းကြီးစီပေတာကောင်းတယ်ပေါ့ဘုန်းကြီးစီပေတာယဟန်ဝတ်ပေတာကောင်းတယ်ဆိုပြီးတော့အမျိုးပြည့်တဲ့သူတွေကနေပြီးတော့ရန်ဝတ်မပြီးခင်သူ့ရဲ့အကျိုးကြောင့်ပြောတတ်တာချက်သားမင်းရဲ့အမိကအဲ့လိုဆုံးသွားတဲ့အခါမှာမင်းကိုမီးရှို့ရင်းတယ်ဒီလိုဒီလိုဖြစ်ခဲ့တယ်ဆိုတဲ့အကြောင်းအဲ့လိုပြောပြတယ်သူကတတ္တထူခန္ဓာကိုယ်ဟာတရီတိကိုတိဇာဝိယမာနေပြီးမီးတွင်မှာကွာမီးတွင်မှာတဲ့နာဇာယီမင်းမီးတွင်မှာနေပြီးမင်းမီးမလောင်ခဲ့ဘူးတဲ့သူ့ဒီအကြောင်းပြောပြတယ်ဥမာရိကန္တသရုသားတို့ဟာကထံသုတ်တော်ဟာဒီစကားကြားပြီးတော့အလွန်တန်ဝေကဖြစ်တယ်ဒီကလေးလေးမိထဲမှာမင်းလောင်ပြီးတော့မင်းကံကောင်းလို့မတည်တာလို့နည်းနည်းနားလေတဲ့အရင်ပေါ့လေခုနှစ်နှစ်သားအရွယ်ရောက်တော့ပြီးနောက်မှရှိတဲ့သူတွေကဒီလိုပြောပြတော့အဟံငါဒီဧဝရူပဤသို့သဘောရှိသောဘယံပြီးမှမုတ်တာလွတ်ခဲ့တယ်တဲ့မိငော့အားခရာဝါဒိနအိယံတူထောင်သူ့ဘောင်မှာနေတဲ့ဖြစ်ကိအဘေအကျိုးရှိအန်ဒီတဲ့အိယံတူထောင်သူ့ဘောင်မှာနေဘာအကျိုးရှိမှလဲတဲ့ပပ္ပစေသတိယဟန်ပြုတာကောင်းတယ်၊ကိုရင်စည်းတာကောင်းတယ်၊တိရရှင်စည်းတာကောင်းတယ်ဆိုပြီးတော့အဲ့ဒါသင်္ကန်းစည်းခြင်းနဲ့အကြောင်းလူကြီးတွေကိုပြောပြပြောပြတော့လူကြီးတွေကနေရှင်သာရိပုတ္တရာကိုတော့မြတ်ကြီးစီပို့တယ်တဲ့ဘုသူစီပို့လဲရှင်သာရိပုတ္တရာကိုတော့မြတ်ကြီးစီပို့တော့စာထဲမှာတော့ဘယ်လိုရေးတဲ့ဆိုတော့တီတာထုတာတာတဲ့ကောင်းပြီကောင်းပြီဆိုပြီးတော့ရှင်သာရိပုတ္တရာစီပို့တယ်ကိုတော့တာရိပုတ္တရာကရှင်သာရိပုတ္တရာဤတန်တိကေအထံသို့နှစ်တော်ဟာဆောင်းနေတဲ့ရှင်သာရိပုတ္တရာစီရောက်တဲ့အခါမှာဗန္တိရှင်ဘုရားတဲ့ဣမံဤတငယ်ကိုပပ္ပစေကြီးယဟန်ပြုပေးပါအရှင်ပြုပေးပါလို့ဒီလိုလျှောက်တော့ရှင်သာရိပုတ္တရာဝန်ခံပြီးတော့ရှင်ပြုပေးတယ်တဲ့ထေရောမထေရီတသပင်စကကမ္မထာနတသပင်စကကမ္မထာန်ကိုတတဝါပြီးပပ္ပစေလူယဟန်ပြုတသပင်စကကမ္မထာန်ဆိုတာတို့ဆရာလေးတွေဥစဉ်နေအခုဆန်ချပြီဆိုလို့ရှိရင်ဆိုးဆိုနေတာလေကိတာတုံညာအတ္တိနဝါအတ္တိယနာဝါသဗ္ဗေဒီငါသူတော်ယောက်ျားမိမ့်မမဟုတ်သဗ္ဗေနဲ့ငါသူတော်ယောက်ျားမိမ့်မမရှိဆိုတာအဲ့လိုဒီသဗ္ဗေဟာငါမဟုတ်ဘူးသူတော်ယောက်ျားမိမ့်မမဟုတ်ဝိညာဉ်ဒီတိုင်းပဲ
တဆဆိုတာသပင်းဝင်းကြီးချစ်တဲ့တဲ့သွားအီလူအီပန်းသပင်းဝင်းကြီးချစ်တဲ့တဲ့သွားတဆတဆဆိုတာငါးခုမြောင်တဆပင်စကတဆလျင်ငါးခုမြောင်တူပါတဆငါးခုမြောင်ကမ္မထံကိုသူသပင်းဝင်းကြီးချစ်တဲ့တဲ့သူဆိုတော့ဆိုတဲ့အခါမှာညီတို့32ခုလုံးဆိုတာဆိုတာအဲ့ဒါဆိုတော့ငါးခုမြောင်ကမ္မထံကြီးလိုက်တဆောတိလတဆောအဲ့ဒါတဆပင်စကကမ္မထံဆိုတာတဆငါးခုမြောင်ကမ္မထံမဟုတ်လို့အဲ့ဒီကမ္မထံတို့လိုတော့32ခုလုံးပြီးတာမဟုတ်ဘူးနော်တို့ဆရာလေးတွေ32ခုလုံးဆိုတာမဟုတ်ဘူးတခါတခါအကြောင်းမှအချိန်မရရင်မရတယ်လို့10ခုလို့5ခုလို့ဒီလိုဆိုတာရှိတယ်ဟိုက5ခုလဲဆိုဘယ်တခုဆိုတာလဲ5ခုလဲဆိုတာအဲ့ဒီ5ခုလဲဆိုတော့တဲ့အဲ့ဒီ5ခုဆိုတဲ့တဆပင်စကကမ္မထံရဲ့အဆုံးပါတဲ့တဆပင်စကကမ္မထံနဲ့တဆပင်စကကမ္မထံကိုတတ္တဝါပြီးရင်ပပ္ပစိတုယဟန်ပြုတယ်တောထိုးသူငယ်ဒီကုဏ္ဍေယေဝအဲ့လိုတဆပင်စကကမ္မထံရဲ့အဆုံးပါတဲ့တဆပင်စကကမ္မထံပြီးနေရင်အောက်ကနေပြီးတော့အပေါ်နေဆုံးပြပေးနေတာအောက်ကနေပြီးတော့တရားနှလုံးသွင်းနေရင်သဟပရိသံပိတာဟိအရဟတပရိသံပိတာပတ္တနဲ့တကွာအရဟတအရဟတဘုသူပါပုတိရောက်တယ်တခါလဲယန္တာဖြစ်သွားတယ်တခါလဲဘာဖြစ်သွားလဲတိတ်ကောင်းနေတော့ဒါကြောင့်မလို့ရှင်းပြတော့ဘုရားကြီးတွေကဆန်ချပြီဆိုလို့ရှိရင်တဆပင်စကကမ္မထံဖြစ်ဖြစ်တယ်စောစော32ခုတာသာဖြစ်ဖြစ်ချပြီတဲ့ဆိုပြီးတဲ့အဲ့ဒါဆိုလို့ရှိရင်သူကဒီဘောဒီယုတ်ဒီခန္ဓာနဲ့တရားထုတ်ပြန်ပြန်ရနိုင်တယ်ချက်ချင်းရမယ်ချက်ချင်းကောင်းဆန်ချနေရင်ရတယ်အကယ်၍ချက်ချင်းဆန်ချနေရင်မရရင်တေကဏိကပ်ပြီးတော့ရတယ်တေကဏိကပ်ပြီးတော့မရရင်အနိစ္စဆုံးသောဘဝမှာတရားထုတ်ပြန်ပြန်ရတယ်တဲ့ဒါကြောင့်ဆန်ချပြီဆိုလို့ရှိရင်အဲ့ဒါလေးဆိုပြပါဒါကြောင့်အကျိုးရှိအောင်ဦးသူတို့ကဆိုးဆိုပြတာနော်ဂိတာတုံညာအတ္တိနာဝအတ္တိနာဝသူတို့လည်းဘောမဆိုတတ်ပါဘူးသူတို့ကအတန်ကောင်းကွာအတန်မကောင်းသူတို့စရနာတော့လည်းကောင်းတယ်နော်အဲ့ဒါတစ္ဆပိစကကမ္မထာကြတော့ကိတာသောမနခန္ဓာတဆောကိတာဆိုတာသပင်သောမဆိုတာဝိညာဉ်နခာဆိုတာနခာဆိုတာဘာလဲခြေသက်လက်သက်တန္တာဆိုတာသွားတစ္ဆဆိုတာအရည်အရည်လူအရည်ပါပြောအယူလူအေးပါရငါတို့ရဲ့ယောက်ျားမိန်းမမဟုတ်ဘူးပေါ့နော်အဲ့ဒီ၅ခုလည်းပဲပြီးတာနော်ကမ္မထံကမ္မထံ၅ခုလည်းပဲဆိုတာနော်ဘယ်နှခုဆိုတာလဲအဲ့ဒီ၅ခုကိုရှင်းပြချင်ရှင်းပြလို့ကောင်းကြီးတွေဆက်ထားတာငါဤကိုယ်တွင်နတ်ပါမွေးကြံရဲခိုင်နှစွာကောင်းရာမမြင်ဆံပင်သာရှိအမွေးရှိရှိသည့်လက်သက်ချီအသေးနဲ့တော်လဲတတွေ့အည်တပြူအည်တညူညီနှံ့ဆိုးပြီးအတော့အပုတ်ကြီးပါတကား32ခုတတာလုံးမဟုတ်ဘူးเนาะဒီ5ခုတည်းကိုပဲစီးဖြတ်5ခုဘယ်နှခုလဲကဲလိုက်စို့5ဤကိုတွင်နတ်ပါမွေးကြံရဲကြံလှစွာကောင်းရာမမြင်သပင်သာရှိသပင်မှတ်တာတစ်ခုရှိပြီသပင်သာရှိအမွေးရှိ၍ရှိသည့်လက်သက်ရှိအသေးနဲ့သွားလဲတထွေအရေးတညို့ဤနှံ့ဆိုသည်အတော့အပုတ်ကြီးပါတကားတို့ကောင်းနေကြည့်ကြပါလားတချို့တမဦးစင်းတွေတချို့ဆရာလေးတွေကောင်းမလျှော်ဘဲနဲ့လာမှာပေါ့ဒီကောင်းကကရုံးရိပ်ပြီးသွားရင်လျှော်မှာပဲဆိုပြီးတော့အချိန်မရလို့ပဲဖြစ်ဖြစ်ကောင်းမလျှော်ဘဲနဲ့လာတဲ့ဆရာပါတော့ဒီမှာဆန်ချပြီဆိုလို့ရှိရင်ကောင်းတရားအညီကြီးတွေညာကြီးထွက်လာနော်ခန္ဓာကိုယ်ဘလုံးမြန်တန်ရှင်းပြရလဲဆိုရင်နော်တော်တော်သိတာလားနည်းနည်းတန်ရှင်းမလုပ်တာနဲ့နည်းနည်းသိတာလားဘုလူခန္ဓာကိုယ်ပဲဖြစ်ဖြစ်ဒီတိုင်းငါကြီးကိုယ်တွေနတ်တာဝေးကြံဝေးအောင်တက်တက်လှုပ်ထားတာနော်မစင်ပုံကြီးကိုတဲ့အပေါ်ကနေခွက်ကြီးနဲ့အုပ်ပြီးတော့အုပ်ဆောင်ကြီးနဲ့အုပ်ပြီးတော့ဟိုရေမွေးချမ်းတာတူပဲတဲ့ဒုက္ခန္ဓာကိုကြီးရသွားတိုက်တယ်ကြီးသွားရင်မွေးအောင်လှုပ်တယ်ခန္ဓာကိုယ်တွေမွေးအောင်လှုပ်တယ်နတ်တာတွေလိမ့်ထားတယ်တဲမှာမစင်ပုံကြီးနေအပေါ်အုံဆောင်ကြီးနဲ့အုပ်ပြီးတော့ခဏမွေးအောင်လုပ်ခဏပဲမွေးတာပြီးတော့အမွေးနဲ့ပြောက်သွားတော့သူအနံဆိုးကပြန်ထွက်လာပါဇက်ဒီကြီးပါဇက်ဒီသမင်းဟင်းလေးအောင်မှစားနေတဲ့ဇသားဟင်းလေးဝသားဟင်းလေးဆိုကြပါစို့မစားခင်တော့သူ့အတူမွေးနေတာပါဇက်တဲ့ထဲလိုက်လို့သွားကြညက်သွားတယ်ညက်သွားတဲ့သွားကြတဲ့အရာလေးပြန်ဆွဲထုတ်ပြီးတော့နန်းကြီးချစ်ချင်းနန်းသွားတယ်မကောင်းတဲ့အနံထွက်သွားတာဘလို့တော်မှဒီခန္ဓာကိုယ်မှာအပုတ်အတိုးတွေစုနေတယ်လေဆိုနော်
ငါဤကိုယ်တွေနတ်တာမွေးကြရဲခိုင်လာရဲတဲ့ခိုင်တဲ့အရာဘာမှမရှိဘူးရဲတဲ့ခိုင်တဲ့အရာဘာရှိလဲသဘင်လည်းမပြဲဘူးလို့တော်ကြပြောင်းရင်ပြောင်းတယ်ဖြူရင်ဖြူတယ်တခုခုဖြစ်တယ်နော်မွေးငင်းတွေဒီတိုင်းပဲရှိသေးတယ်ဒီတိုင်းပဲသွားတယ်ဒီတိုင်းပဲအည်သူရေပါးတွေဒီတိုင်းပဲအသက်40ကျော်45 50လောက်ထိချွင်ချောမယ်မျိုးသမီးဖြစ်ဖြစ်မျိုးသားဖြစ်ဖြစ်50ကျော်လိုက်ရင်ဘဝတွန်တရားတွန်တယ်အိုးအသားရည်တွေပေါက်ပြန်လာပြီနော်အဲ့ဒါငါကြီးကိုယ်ရဲ့နတ်သားပွေးကြံမြဲခိုင်လန့်စွာကောင်းရာမထင်သဘင်သာရှိအမွှေးရှိရှိတိလက်တဲ့ခြေအပင်နဲ့တောလဲတထွေအည်တမျိုးညီနဲ့ဆိုးသည်အတော့အဖို့ကြီးပါတကားဧသာသုံးညာဆိုတဲ့ဆရာလေးကြီးအမငယ်နဲ့သူများကိုတရားသူတရားမြတ်အထောက်ပံ့ပြောင်းလုပ်ပေးတဲ့ကိုကိုယ်တိုင်တရားသူတရားမြတ်မြန်မြန်ရစီတယ်အမငင်ကြနဲ့ဒီခြားတာခြားမလက်ပါနဲ့တစ်မျိုးလုံးခြားမယ်လို့ရှိနေတယ်။ဒီလိုချင်းစီမဲ့သူတွေဘုန်းကြီးစီမဲ့သူတွေလာကြအောင်ပါ။အဲ့ဒါဆိုသူတို့ကဖြည့်စည်းပြီးဟာနော်။သူတို့တခါလဲရရင်လည်းရမယ်မရရင်လည်းအထောက်ပံ့အကောင်းဆုံးဖြစ်သွားမယ်။သူတို့အကောင်းဆုံးအထောက်ပံ့ပေးလိုက်တဲ့အတွက်ကိုယ်မှလည်းအထောက်ပံ့ကောင်းပြန်ပြီးဖြစ်တယ်။သတိတန်ပါကံဇနီးတီကိုအတူတူအကျိုးပြန်ပြီးနော်။အဲ့ဒါစိတ်ရှိလက်ရှိနဲ့သာတတ်တဲ့တည်းများပါရမီဖြစ်ပြီးကြ။သူ့အတွက်ပါရမီဖြစ်ပြီးခြင်းဖြင့်ကိုယ်အတွက်ပါရမီပြည့်ပြီးသားဖြစ်တယ်နော်အဲ့ဒီတဇပင်စကကမ္မဋ္ဌာန်းစီးပြန်ရတဲ့စာထဲမှာတော့ထေရောအဲ့ဒီအရှင်သာရိပုတ္တရာမထေရကြီးဟာတဲ့တဇပင်စကကမ္မဋ္ဌာန်းနဲ့တဇပင်စကကမ္မဋ္ဌာန်းကဓာတ်တော်ကပြီးတယ်တဲ့ပြီးပြီးတော့ပပ္ပစီသူယဟန်ပြုတယ်တဲ့တော့ထိုသာမဏေငယ်ဒီခုတဲ့ဂီယေဝဆံရိတ်စင်အဆုံးနိုင်ဆံရိတ်လို့လည်းပြီးရောသဟပရိသံပိတာဟိပရိသံပိတာပတ္တိပတ္တနဲ့တကွာအရဟတအရဟတဘုသူပါပုတိရောက်တယ်တခါတည်းယန္တာဖြစ်သွားတယ်တခါတည်းဘာဖြစ်သွားလဲယန္တာဖြစ်သွားတယ်ဆိုတော့အကျိုးရှိတာပေါ့အကောင်းတာပေါ့ဥကွင်လေးကဘယ်နှစ်နှစ်သားနဲ့ယန္တာဖြစ်တာလဲခုနှစ်နှစ်သားနဲ့ယန္တာဖြစ်သွားတာအဲ့ဒီကွင်လေးကိုကိုယဟန်တော်30ကိုတိုးတဲ့သွားရင်ခေါ်သွားတဲ့ခိုင်းစရာရှိတာခိုင်းအောင်ဘုကိုရိုနီကဘာသမားကြီးမမရသေးဘာမှရှိနေမကောင်းသေးဘူးဘုကိုဥကွင်လေးကစံချရတဲ့ဘာဖြစ်သွားတာလဲ။ရှမ်းတာဖြစ်သွားတယ်။အဲ့တော့အဲ့ဒီကလေးလေးကိုမခေါ်ခြင်းမဲ့တဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကခေါ်သွားပါဆိုတော့ခေါ်သွားတော်ရဲရောက်တော်ရဲရောက်တော့သောဋ္ဌိမြို့နဲ့ယူသနာ120ဝီးတဲ့အင်ဂျီ1000ရှိတဲ့ရွာကြီးကိုရောက်တယ်တဲ့။ရောက်တော့ရွာထဲမှာရှိတဲ့ရွာသူရွာသားတွေကရှင်ပြားလို့ပဲကြွားကြမလို့လည်းဖျားလို့ပြီးတယ်တဲ့။ပြီးတော့ကမ္မထန်စီဖျားအောင်တော်အယတ်ဒေသထွက်လာတဲ့အကြောင်းဒီလိုရဟန်းတော်တွေကအမင်းရှိတော့ရှင်ဘုရားတို့တဲ့တပည့်တော်တို့ရောက်မှသတင်းသုံးပါဘုရားတပည့်တော်တို့ရောက်မှသတင်းသုံးရင်ဆုံးလဲလူပါမယ်ဘုရားအင်္ဂန်းလူရင်အင်္ဂန်းလူပါမယ်ဘုရားအကြောင်းလေးလဲဆောက်လူပါမယ်ဘုရားကျမ်းမာရေးအတွက်စည်ပစည်းလေးလဲထောက်ပံ့လူတန်းပါမယ်ဘုရားရှင်ဘုရားတို့အကြောင်းပြုပြီးတော့တပည့်တော်တို့၅ပါးသီလ၈ပါးသီလ၉ပါးသီလဆောက်တည်ပါမယ်ဘုရားလို့ဒီလိုလျှောက်တော့အဲ့ဒီရဟန်းတော်တွေအမှသတင်းသုံးပြသွားတယ်သတင်းသုံးပြနေနေအဲ့လိုပဲရဟန်းတော်ကြီးကဂတိကဝတ်ပြုတယ်တဲ့ဂတိကဝတ်ဘယ်လိုပြုလဲဆိုရင်ဂတိတွေပေးကြတာပေါ့နော်အစည်းအဝေးလုပ်ပြီးတော့ဂတိတွေပေးကြဘယ်လိုဂတိကဝတ်ပြုလဲဆိုရင်ငါတို့တွေတဲ့အကြောင်းကိစ္စမရှိဘဲနဲ့တူးနဲ့တူမဆုံးဘူးတဲ့စကားမပြောဘူးတဲ့ဒီမှာတို့ယောဂီတွေလိုပဲနော်ဆရာလေးတွေလိုပဲအကြောင်းမရှိဘဲနဲ့စကားမပြောဘူးတဲ့အကြောင်းရှိမှပြောမယ်အကြောင်းကလည်းအများကြီးရှိတယ်စကားတန်ကြီးအများကြီးကြားအကြောင်းကလည်းအများကြီးရှိတယ်အကြောင်းမရှိဘူးပြောဘူးတဲ့အမြဲတမ်းလည်းမဆုံးဘူးတဲ့မနေ့တခါညကြရင်ယဟန်အကြီးရဲ့ဓမ္မဒေသနာကြားဖို့လို့ဩဝါဒခံဖို့လို့တခါဒီလိုအချိန်မဲဆုံးမယ်ဆုံးပြီးတော့အဲ့လိုဂတိကဝတ်တည်ပြီအဲ့လိုဂတိကဝတ်ပြုပြီးတော့ယဟန်တရားအမထုတ်ဘဲနဲ့ငါတို့မိမိရောရောပေါ်ပေါ်ဆန်းဆန်းနေရင်တဲ့ပမတ္တသနာမမိမိရောရောပေါ်ပေါ်ဆန်းဆန်းနေတဲ့သူအတွက်စတ္တရောအပါယအေတရိဇံပိဋ္ဌာသူရကေဆိုတဲ့အပေလေးဘုံဆိုတာဟာတကကြီးဟာတတိသာကိုပိုင်အင်ကြီးနဲ့တူတယ်တဲ့ငါတို့ကိုပိုင်အင်နဲ့တူတဲ့ငရဲတိရစ္ဆာန်ပြိတာရောက်သွားနိုင်တယ်ဒါကြောင့်မမေ့မလျော့မကုန်းမစားဘဲနဲ့ယဟန်တရားအထုတ်ကြမယ်ဆိုပြီးတော့ယဟန်တော်30ရဲ့စောစောကကိုရင်ပြီးရဲ့ဆိုရင်ဘယ်နှပါလဲ30တဲ့မှာတရားအထုတ်အဲ့လိုတရားအထုတ်နေရင်တနေ့ကျတော့ဆုံးခံကြွားတယ်ဆုံးခံကြွားရင်လည်းလမ်းမှာတရင်တော်နေနဲ့ဟိုဆုံးငံကြွရင်တဲ့ပေါ်လေတခုတော့မြင့်ရောက်တော့မြည်ရင်ချိုးကြတယ်ဆဲပြီးတော့ရင်ချိုးရင်ချိုးပြီးတော့တဲပုံလေးဒီရဲ့အထက်ကမ်းနားမှာပေါ်လေတဲဆောင်ပြင်းလေးမှာအဲ့ဒီယဟန်တော်30ဆောင်းတိုင်ဖုံးရတယ်ဆောင်းတိုင်ဖုံးတယ်တော့အမျိုးသားကြီးတယောက်ကခီးသွားတယ်
မျိုးသားကြီးတယောက်ကပြေးသွားရင်းနဲ့သူ့အမသမီးတယောက်ရှိတယ်သမီးတယောက်ရှိတော့ဒီသမီးကိုတရိယာလို့ဆိုပြီးတော့သမီးတယောက်စီသွားရင်းနဲ့အဲ့သမီးတယောက်စီမှာအကြာကြီးတင်ရင်းနဲ့ဒီသမီးတယောက်စီမှာမပြောတော့နောက်သမီးတယောက်စီဆိုတော့သွားတယ်အဲ့လိုသွားရင်းနဲ့ရန်တော်30ကိုတွေ့တော့ဒိုက်ကလည်းစားနေတော့အရှင်မင်းတို့ဘုရားနေကြွားလာတယ်ဘုရားစသည်မင်းနဲ့သူပိုက်စားတဲ့အကြောင်းပြောတော့ရဟန်းတော်တွေကသူတို့မှရှိတဲ့စွန့်ညံကွညာတွေအနေငယ်ဆောင်းလိုက်တယ်တဲ့အနေငယ်ဆောင်းလိုက်တော့လက်တုံဟင်းလျာရောဘာရီရောတယောက်နည်းနည်းစီတစ်ပါးနည်းနည်းစီတစ်ပါးတစ်ဆုပ်ပဲတစ်လုံစာပဲဆုံးဥပါ30ဆိုရင်အလုံ30တာပေါ့နော်အဲ့လိုရတော့ဒီလူကအရင်သဘောကျတာဆုံးစားလို့ပေါ့တော့အရှင်ပြတော့အလူရှိလို့လားအလူမရှိဘူးဒီလိုပဲဖုံးပေးရတယ်ဆိုတဲ့အကြောင်းကျော်တဲ့မှရှိတဲ့အင်ဂျီတထောင်ရှိတဲ့သူတွေကဆောက်ရှောက်ပြီးဆိုတဲ့အကြောင်းဒီလိုရဟန်းတော်တွေကမိတော့ရှင်ဗျာတဲ့ဒါဆိုလို့ရှိရင်ရှင်ဗျာတို့စီမှာအစားကောင်းတာဖြစ်တဲ့အတွက်တပည့်တော်ဝိယဝိဇ္ဇာတောင်းရင်းနဲ့ကပ္ပိယလေးလိုက်ပြီးတော့လုံတည်လုံမြန်ရမလားဗျာဒီလိုလျှောက်ဒီလိုလျှောက်တော့ရဟန်းတော်တွေကရတယ်လိုက်ခဲ့ဆိုပြီးတော့ကြောင်းကြောက်သွားကြောင်းမှနှစ်လသုံးလလောက်သူကနေတယ်နေတော့သူကမပြောပြန်ဘူးတဲ့သမိတ္တိယဘယ်လိုတ္တိယသမီးတရိယာပြီးတော့သမီးစီသွားအောင်ပဲဆိုပြီးတော့သမီးစီထွက်လာရဟန်းတော်တွေကိုရဟန်းတော်တွေရဲ့ဆံရနေပြီးတော့သူသမီးစီထွက်လာထွက်လာရင်လည်းအဲ့ဒီမိမကိုသား900ရှိရဲ့ကိုသား900လည်းသူကတစ်နှစ်မှတစ်ချိန်တစ်ချိန်သူတို့နတ်မင်းကြီးကိုဗလိနတ်ဆာကျွေးတယ်ဗလိနတ်ဆာအနေနဲ့ဘယ်လိုကျွေးလဲဆိုရင်အဲ့ဒီသူတို့တတ်မှတ်ထားတဲ့အဲ့ဒီရက်ပေါ်ကြီးအဲ့ဒီရက်မှာတွေ့တဲ့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်တွေ့တဲ့သူတွေ့တဲ့လူကိုတတ်တတ်ပြီးတော့သူ့ရစ်ပူသွားတာပေါ့နော်အဲ့လိုရစ်ပူသွားတာရစ်ပူသွားမှာဆိုတော့အဲ့တော့သူတို့တွေကနေပြီးတော့နမင်းကြီးကိုဂရိကလေးပါရင်ပြေးပြီးတော့တချို့တမင်ဘွားနေတက်ကြည့်တချို့လမ်းကျိုးလမ်းကြားနေစောင့်ပြီးတော့ကြည့်တာဘလို့တွေ့မလဲတွေ့တဲ့လူဖမ်းပြီးတော့နမင်းကိုရစ်ပူသွားမယ်ပေါ့အဲ့လိုလောက်ကြရင်လည်းသို့တော်ကသမီးတရိယာလို့ညာတော်30နဲ့တပါးစီရနေထွက်လာတဲ့ဒီအမျိုးသားကြီးတော့တွေ့တော့ဖမ်းတယ်ဖမ်းတာပြီးတော့သူတို့ကဘာလုပ်လဲဆိုတော့ဒုတ်တီနဲ့กินနေတယ်တဲ့မျက်တီနဲ့ညက်နေတယ်တဲ့အမျိုးမျိုးပေါ့လေအဲ့လိုလေလောက်နေတာတွေ့တော့သူကနေပြောတာဟာခင်ဗျားတို့ဘာလို့လောက်နေကြတာလဲဝက်သားလည်းမရှိဘူးကျက်သားလည်းမရှိဘူးသားသမီးလည်းမတွေ့ဘဲနဲ့သားသမီးလည်းမမြင်ဘဲနဲ့ဘာဖြစ်လို့ဒါလေးလောက်နေတာလဲလို့ဆိုပြီးပြီးတော့ငါတို့နတ်ကိုပူဆောင်မလို့တဲ့ငါတို့ဘေးကင်းအောင်အန္တရာယ်ကင်းအောင်ဒီလိုဓမြတွေတိုက်တဲ့အခါမှာလက်လာပါရအောင်ငါတို့နတ်ကြီးကိုဒီနေ့တကြိမ်ပူဆောင်နေကြတယ်အဲ့ဒါပူဆောင်မလို့တဲ့ဟာဘာနဲ့ပူဇော်ပါလဲလို့ပြောမင်းရဲ့အသားနဲ့ပူဇော်ပါတဲ့မင်းရဲ့ခန္ဓာကိုယ်လည်းပဲဖြတ်ပြီးတော့မင်းကိုတတ်ပြီးတော့မင်းရဲ့အသားတွေအသွေးတွေနဲ့ပူဇော်ပါတဲ့သူကဒီလိုပြောတယ်လူဆုံးဘုန်းကြီးကအဲ့လိုပြောတော့ဘုလူကြီးကကြောက်တာကြောက်တဲ့အခါမှာသူကဘာပြောလဲဆိုတော့ယဟန်တော်ဒီရဲ့ထံမှာသူနှစ်လသုံးလတည်ခဲ့တယ်နော်ကျွန်တော်အသားတဲ့ဘာမှတန်ဖိုးမရှိဘူးတဲ့ဟိုမှာသီလရှင်တွေသွားသီလရှင်တွေဘုန်းကြီးတွေအသားများစားလိုက်ရရင်ရှည်ပဲကျွန်တော်တို့ကဆင်းရဲတဲ့အမျိုးတွေသူတို့ကသာကွေမင်းသားမင်းသမီးတွေတကယ်မြင့်မြတ်တဲ့အကျင့်တွေကျင့်ထားတာတဲ့သူတို့အသွေးသားတွေများစားလိုက်ရင်အလုံးကောင်းဆိုပဲလို့ကတည်းကသူပြန်မဆုလို့အသူတို့အသွေးသားတွေစားရင်ကောင်းတယ်တဲ့သူတို့ရစ်ပူစောတဲ့အဲ့ဒါတကယ်ပြောတာတကယ်ဆိုတာဘာမှရှိတယ်ဘယ်နေရာမှာရှိတယ်သူခေါ်ပြမယ်ဆိုသူကရှိရဥတော်ကြီးခေါ်သွားခေါ်သွားပြီးတော့အဲ့ဒီရန်တော်30နဲ့ကိုရင်းလေးတစ်ပါးစီရောက်ရောက်တဲ့အခါမှာသူကဒီမှာနှစ်လသုံးလနေသွားတာဆိုတော့ဒီတန်ဃာတော်ဒီဂတိကဝတ်ပြုထားတယ်လည်းတွေ့တယ်တောင်းတယုံမတွေ့ပြတာလည်းတွေ့တယ်တွေ့စီရန်အကြောင်းရှိရင်တန်ချောင်းကြီးခောက်လိုက်တယ်တန်ချောင်းကောင်ရုံအကုန်လုံးကြွတယ်တန်ချောင်းကောက်လိုက်တော့လူစုကိုကြီးကတန်ချောင်းသွားခောက်တန်ချောင်းခောက်တော့အကုန်လုံးကြွတယ်အကုန်လုံးကြွလာတော့ပတိဖြစ်တဲ့သူကအကြီးဆုံးဖြစ်တဲ့ရဟန်းတော်ဟာဘာဖြစ်လို့တန်ချောင်းခောက်တာလဲဘယ်လိုကိစ္စရှိလို့လဲဘယ်သူခောက်တာလဲလို့ဒီလိုမေးတော့လူစိုးဘုရားကသူခောက်တယ်ဆိုတဲ့အကြောင်းပြောပြ။အာဘာကိစ္စကြောင့်ခောက်တာလဲလို့ဒီလိုမေးတော့သူတို့နမင်းကြီးကိုပူဇော်ဖို့လူရဲ့အသက်သွေးနဲ့လူတယောက်လိုတယ်ဆိုတဲ့အကြောင်းအရှင်ဘုရားတို့30နဲ့တပါးရဲ့တူကိုတတ်ပြီးတော့နတ်ကိုပူဇော်မယ်ဆိုတဲ့အကြောင်းဒီလိုပြောတယ်တဲ့ဒီလိုပြောတော့အကြီးဆုံးဖြစ်တဲ့ယဟန်တော်ကနေပြီးတော့ငါရှင်တို့တဲ့ညီတော်တို့ညီတော်တို့တင်းတို့တွေတရားကောင်းကောင်းမွန်မွန်ချင်းကြတင်းတို့တွေချမ်းသာစွာတရားချင်းကြအကိုကြီးအဖအရာဖြစ်တဲ့ကျွန်ုပ်ကအကြီးဆုံးဖြစ်တာဖြစ်တဲ့အတွက်ကျွန်ုပ်ကအသက်ကိုပဲပေးလိုက်မယ်တင်းတို့ချမ်းချမ်းသာသာနေကြမထီကြီးဖြစ်တဲ့သူကအကြီးဆုံးဖြစ်တဲ့ယဟန်တော်ကအဲ့လိုပြောတယ်တဲ့အဲ့လိုပြောတော့
ုတိယမြောက်ဖြစ်တဲ့ယဟန်တော်ကနေပြီးတော့အရှင်ဘုရားအရှင်ဘုရားအသက်မပြီးပါနဲ့တပည့်တော်အသက်ပြီးပါမယ်ဘုရားအကြီးဆုံးဆိုတာရှိဖို့လိုတယ်ဘုရားတန်ဃာတွေကိုအုပ်ချုပ်လို့ဖို့လိုတယ်ဘုရားတရားတော်မှလေးပြဖို့လိုတယ်ဘုရားအကြီးဆုံးဆိုတာအရှင်ဘုရားအသက်မပြီးပါနဲ့တပည့်တော်အသက်ပြီးပါမယ်ဒုတိယတော်ကနောက်တတိယတော်ကအဲ့လိုလိုရှောက်နောက်ဆုံးအပန်း30မြောက်ကလည်းရှောက်တပားမှဒီကြံခဲ့မဲ့လူတပားမရှိဘူးအသေးခံမဲ့ကိုယ်အသေးခံမဲ့အဲ့လိုရှောက်ကြအဲ့လိုရှောက်ကြတော့သုံးကြိတ်တော်ယဟန်တို့ဒီတဲ့သူတစ်ပါးအတွက်မိမိအတွက်ကိုစွန့်လွှတ်ရန်ပြောဆိုကြခြင်းဖြစ်တယ်တယောက်ကတယောက်နဲ့တယောက်ကတမိရင်းကဖွာတဲ့ညီကိုတွေလည်းမောင်းညီကိုတွေလည်းမဟုတ်ကြဘူးတဲ့တယောက်ထဲသောအဖအီသားလည်းမဟုတ်ကြဘူးတဲ့ရှားကကိန်းကွာနေကြတဲ့ယဟန်သားတွေလည်းမဟုတ်ကြသေးဘူးတဲ့စင်စစ်တော်ငါတို့ဒီကအတွက်ကိုအသေးခံ၍ကြင်ကြံသောယဟန်ဒီအတွက်ဖြောင်းဖြောင်းတန်းတန်းနဲ့ချမ်းချမ်းသာသာနဲ့ယဟန်တရားအထုတ်ကြပေလိမ့်မယ်လို့သူတော်ဘာကြီးအကျိုးငါသားလည်းအစဉ်တိုင်းမိမိအတက်ကိုမဲ့ွယ်ခြင်းမရှိဘဲနဲ့စွန့်လွတ်ခြင်းဖြစ်တယ်ဆိုပြီးတော့ဇာတ်ရဲမှာဒီလိုရေးထားတယ်။အဲဒီလိုအသက်တွေပြီးတဲ့အတန်ကိုဘုသူအကြားလဲဆိုတော့အငယ်ဆုံးဖြစ်တဲ့ကွင်းလေးပွဲဘယ်လိုလဲ။တန်ကိစ္စသာမဏေကွင်းလေးပွဲဘယ်လိုလဲ။အဲဒီတန်ကိစ္စသာမဏေကြီးကဗန္ဒီရှင်ဘုရားတဲ့ရှင်ဘုရားတို့တန်ကြားတဲ့အခါမှာဘုရားတို့ပြတော့ဒီလိုနှလုံးသွင်းပြီးပါတယ်ဘုရားကွင်းလေးရတယ်တော့ဖြစ်ချီတော့အရှင်မြတ်တို့ဘုရားအရှင်မြတ်တို့ဒီဤရမှာတည်တော်မူပါဘုရားအရှင်မြတ်တို့ဒီဤရမှာချမ်းချမ်းသာသာနဲ့တရားကျင့်တော်မူပါဘုရားအရှင်မြတ်တို့ဒီဤရမှာချမ်းချမ်းသာသာနဲ့တရားကျင့်ပါဘုရားတပည့်တော်ရဲ့အသက်ကိုစွန့်လွှတ်ပြီးတော့ကိုးသားရဲ့အပေါင်းရဲ့နောက်ကိုတပည့်တော်လိုက်သွားပါစေဘုရားတက္ကိစ္စသာမဏေလေးကအဲ့လိုလျှောက်တယ်လျှောက်တော့ယန္တရာငါရှင်သာမဏေတဲ့ငါတို့တွေကအတ္တခန္ဓာကိစ္စမရှိဘူးတဲ့မင်းရဲ့အတ္တကိုတော့တော့ဝအတ္တခံလို့မဖြစ်မင်းကိုမလွတ်နိုင်ဘူးတဲ့ရှင်သာရိပုတ္တရာကိုရောပြန်ကြည့်စရာငါတို့ခေါ်လာတာတဲ့ပြီးတော့ဘုရားရှင်ကိုရောပြန်ကြည့်လဲမင်းကိုခေါ်တော်မှသိတယ်ငါတို့အများကကဲ့ရဲ့ဝင်ဖြစ်နေမယ်ကိုင်းလေးကိုခေါ်တော်ပြီးနှိမ့်ဆက်တယ်လို့ဒီလိုထင်ကြနေမယ်ဆိုပြီးတော့ယန်းတော်ကြီးကတားတယ်တဲ့မရှင်သာမဏေမင်းကိုတော့ဝထားခဲ့လို့မဖြစ်ဘူးရှင်သာရိပုတ္တရာကိုရောပြန်ကြည့်လဲသိတာဆိုတော့ငါတို့ကဲ့ရဲ့ဝင်ဖြစ်မယ်ရန်တော်တွေတမောင်းပြီးတမောင်းအဲ့လိုတားတယ်တဲ့ကိုင်းလေးဒီလိုတားတော့ကိုင်းလေးတန်ကိစ္စအရှင်ဘုရားတို့တဲ့မြတ်စွာဘုရားရှင်အရှင်မြတ်တို့ကိုတပည့်တော်ရဲ့ဥပ္ပစေဇီယံဖြစ်တဲ့အရှင်သာရိပုတ္တရာမထေရအထံကိုစင်တုတော်မူခြင်းဟာဒီလိုအကြောင်းအပေကြောင့်တွတ်လိုက်တာဗျာဒီဖြစ်တဲ့တန်သောအကြောင်းကိုသိမြင်တော်မူသောကြောင့်ထည့်ပေးလိုက်တာဖြစ်တယ်အရှင်ဘုရားတို့ဒီဤရမနေတော်မူကြပါကုန်ဗျာတပည့်တော်ဒီတန်လေးကိုယ်တို့တို့နဲ့အတူတကွာလိုက်သွားပြန်စီတော့ဘုရားဆိုပြီးတော့ကလေးကပြောပြောဆိုဆိုတင်ကန်းလေးလက်ကတော့ထိုးပြီးတော့လက်ကလေးချီးပြီးတော့ဗန္ဒီရှင်ဘုရားတို့တမ္မာတံဗုဒ္ဓဘုရားရှင်ကရောဉာဏ်ကြီးတီတုံဝေရှင်ဘုရားတို့ကိုမမဥပိ္ပဇာယတ္တကျွန်ုပ်၏ဥပိ္ပဇေဇာဖြစ်တဲ့အရှင်သာရိပုတ္တရာကိုရောဉာဏ်ကြီးတန်ဒီကံအထံတို့ပဟိနံတော်ဆင်းလွတ်လိုက်ပါလေဘုရားမမဥပိ္ပဇာယဘုရားတပည့်တော်ရဲ့ဥပိ္ပဇေတိမံဘုရားတပည့်တော်ကိုတုံမင်းရှင်ဘုရားတို့နဲ့တတ္တိတကဝပဟိနံတော်ဆင်းလို့လိုက်ပါလေဘုရားဣဒံမေဝါကာရဏံဤကြောင့်ကိုသာလျှင်ဒိဋ္ဌဝါမြည်၍ပိဋ္ဌံဆင်းလို့ခဲ့ပါလေဘုရားဒီကြောင့်ကိုမြင်လို့တပည့်တော်ကိုလွတ်လိုက်တာပါဘုရားဗန္ဒီရှင်ဘုရားတို့တုံမင်းရှင်ဘုရားတို့ဒီတိဋ္ဌတ္တနေတော်ပူကြပါဘုရားအဟံမေဝကပိသမိတပည့်တော်ကတော့လိုက်သွားပြန်ပြီဘုရားဤတော်ဝတ္တဝါပြောဆို၏သောတုတံကိစ္စသာမဏေတိတိဋ္ဌပိကု30သောယံတို့ကိုဝိဋ္ဌဝါရှိခိုး၍ရှိခိုးပြီးတော့ဗန္ဒီရှင်ဘုရားတို့သဇေဗန္ဒီမိတာသောအတ္တိမိတာတိခမကမထာတိဗန္ဒီရှင်ဘုရားတို့ဘုရားတို့တောင်းပန်ဘုရားရှင်ဘုရားမိဘုရားတို့တော်ဤတော်သောရှင်ဘုရားတို့အပေါ်မှာတစုံတရာပြောမှန်းဆုံးမှဒီရှိခဲ့ရင်ကိုယ်အမှုရာနဲ့အမားရည်ရှိခဲ့ရင်နှုတ်အမှုရာနဲ့အမားရည်ရှိခဲ့ရင်စိတ်အမှုရာနဲ့အမားရည်အတ္တိအကရင်ရှိခဲ့ပါလေဆိုရင်ခမတ္တသိခံတော်ဘာဖျားဤတည်တို့ဩဇာခြေစုံတော်ဥက္ကံ၍ရှင်တော်ကြောင့်အောင်လျောက်ထားရှာလီတတိယဟန်တော်30ကိုရှင်တော်ကြောင့်အောင်ဒီတီထာကြောင့်ဥတိုက်ပြီးတော့ဘယ်သူကလျှောက်တာလဲပွဲပေးတော့မစတန်ကိစ္စသာမဏေတန်ကိစ္စသာမဏေလေးကဗန္ဒီရှင်မြတ်တို့ဘုရားမိဘုရားရေတော်ကအရှင်ဘုရားတို့အပေါ်မှာဒေါ်တော်ကိုမူရတဲ့နဲ့နှုတ်အမူရစိတ်အမူရတဲ့နဲ့တစုံတရာအပြစ်တင်ရှိခဲ့တယ်ဆိုရင်အဋ္ဌိတန်ဒီအကယ်၍ရှိခဲ့ညာသ
Dazin adhiya kaya shige nya kamata dikhanya wa phaya idhi idu vodwa myo soye nikhami takhare thwadware takhare kuduri nao gulai dware takhore nao kuduri kuduri bhaadware takhisa dhamri li bhaadware na kuili bhaadwa virodhara dhokane bhikune yandu ah mahatavi go jizwado thailan jindi upisi chide tavi ga anon chide anoriya တော်ဝင်ကဖြစ်လိုက်တာကွယ်ငါတို့ကွယ်နေဒီကွယ်လေးတစ်ပါးလည်းရှိတာဒီကလေးလေးတစ်ပါးလည်းရှိတာနှမျောလိုက်တာအခီလေးအတုပုံနာနိအခီနေမျောဝိနေကမျောရည်ရည်ကိုအတုပုံနာနိရည်ရည်ကိုထိတာချင်းကနတ်တက်ကိတုမစွမ်းနေကြတော့ပါရဟန်းကြီးချောက်စရာကိုကြတယ်တဲ့ကွယ်လေးနှမျောလိုက်တာကွယ်ကွယ်လေးနှမျောလိုက်တာသွားပါပြီကွယ်လေးနှမျောလိုက်တာ ဟရိယမန္တနှလုံးသားကွဲပြီးပူဝီတိတုံလုံးတဲ့အထိယန်းတော်တွေကဖြစ်သွားတာတဲ့ယန်းတော်ကြီးတွေကိုကြတာနော်ယန်းတော်ကြီးကြီးတွေကိုကြတော့စိတ်တွေမကောင်းဖြစ်ပြီးတော့ဘိုးပြီးတော့မဟာထေတော်တဲ့အကြီးဆုံးဖြစ်တဲ့မထေကြီးကကုသူကြီးကိုတောင်းပန်စကားပြောတယ်တဲ့ကုသူကြီးရဲ့တဲ့ဥပဒကတန်ရံခိုင်အယံတဟရရတ္တတိကလေးလေးရကလေးလေးပဲရှိပါသေးတယ် တုံ့မေတ္တရာအဲ့ကိမီးကိုကရွန်တေပြုတ်လို့ပြုတ်တဲ့အခါမှာတဲ့တစ်ဘီးကိုဖူတာဟုတ်လေကလေးလေးမမြင်ပါသေးနဲ့တဲ့ကလေးလေးကြောက်နေမှာဆိုလို့ပါတဲ့ဟိုကလေးကိုမီးနဲ့မြိုက်ပါဘူးဒီကလေးကိုဖြတ်ဟိုလက်ပြင်းဖြတ်ခြေထောက်ပြင်းဖြတ်ခေါင်းပြင်းဖြတ်စက်ပြင်းဖြတ်ဖြတ်ပြီးတော့ဒီကလေးကိုမီးနဲ့ရှို့မယ်နော်တဇူနဲ့ထိုးမယ်နော်ဒါနဲ့ခုတ်မယ်ဝချုံလေးနဲ့ထိုးမယ်
ဟာဒါရကအဲ့လိုမလုပ်ပါနဲ့ကလေးရဲ့ရှိမှမင်းဝါချုံတာတွေမလုပ်ပါနဲ့မီးဖို့တာတွေလည်းမလုပ်ပါနဲ့ဓာသွေးတာတွေလည်းမလုပ်ပါနဲ့တဲ့သူ့ကိုယ်ရံမှာလုပ်လိုက်ပါတဲ့တင်းပြီးသွားကံမှဆိုသူမမြင်ရဘူးတဲ့မတည်ခင်သူ့ရှိမှမလုပ်ပါနဲ့ဒါလေးတော့သူတောင်းပန်ပါရစီတဲ့ဆိုမထီးကတောင်းပန်လိုက်တယ်မထီးကဘာပြစ်လိုက်တာလဲဘာလို့တောင်းပန်တာလဲဆိုကလေးလေးအတွက်စိုးရိမ်လို့ကလေးလေးအတွက်ဘာဖြစ်လို့လဲအဲ့လိုကလေးလေးကြောက်နေမှဆိုလို့ဇိုးရင်ပြီးတော့အဲ့လိုတောင်းပန်လိုက်တယ်တောင်းပန်လိုက်တော့ကလေးခေါ်သွားခေါ်သွားပြီးတော့ကလေးကိုတင့်တော်တဲ့နေရာမှာထားတယ်ကလေးကိုတင့်တော်တဲ့နေရာမှာကိုင်လေးကိုတင့်တော်တဲ့နေရာမှာထားတဲ့အခါမှာအဲ့ဒီခိုးသားယောက်ျားကြီးဖြစ်တဲ့ခိုးသူခေါင်းဆောင်ကြီးကနေပြီးတော့ဒီကလေးတတ်မယ်ဆိုပြီးတော့စာထဲမှာဘလို့ရေးထားလဲဆိုလို့ရှိရင်တာမဏိနံတာမဏိရံတာမဏိကိုတဲ့အတိတန်လေးဟိုခိုးသူရနေအတိတန်လေးကိုတိနေရုဏဟိုတာလပန္နာဝိယတန်လေးကို깟ပြီးတော့ဒီကလေးကိုခုတ်လိုက်တယ်တဲ့ကလေးရဲ့ခေါင်းကိုခုတ်လိုက်တယ်နော်ကလေးရဲ့ခေါင်းကိုခုတ်လိုက်တော့ဘာဖြစ်လဲဆိုတော့ဒုက္ခမူလံနဲ့ဒုက္ခထရုမူလံနဲ့အယိုးကိုခုတ်လိုက်တယ်ပဲတိန်ဆိုပြန်ပြီးတော့ပြန်ပြီးတော့တက်လာတယ်ကလေးလည်းအဲ့ကျမှာမလုပ်လဲဆိုတော့သူကဇာနံဇံကိုတမပိစီဝင်စားတယ်ကလေးကဇံဝင်စားပလိုက်ကလေးကဘာဖြစ်ပလိုက်ရလဲဇံဝင်စားတာဆိုတော့ကလေးအတွက်အဆင်ပြေကလေးကတခါလေဒီကိစ္စပရိယောတာနေတဲ့ပြုပွဲကိစ္စတွေကလေးကပြုပြီးသွားတဲ့အခါမှာသောရဇရကောခိုးသူကြီးဟာတဲ့အသိဉာဏ်ရက်ကိုအဘဟိတဝါအိမ်မနေပြီးတော့သာမဏေနဲ့သာမဏေရဲ့အနာဥပဒေကမိချင်းကတ်တယ်တဲ့ဥပသာမဏေရဲ့အနာကိုတန်လျက်ပြီးခြင်ပြီးတော့အနာချင်းကတ်တယ်ဟိုကွင်းကစပြီးလှုပ်ရှားပြီဘလို့လှုပ်ရှားမလဲဆိုတော့သာမဏေတော့ကွင်းလေးဟာတဲ့နိတိတမာနောထိုင်လျက်တမင်ကလေးလေးထိုင်ဘလို့ထိုင်လဲတမင်ကလေးလေးထိုင်ပြီးဇာနံဇံကိုတဲ့တမပိစိတ်ကဝန်စား၍နိတိတတိနေတယ်စိတ်နာတိယာလီပို့ပြီးတော့ဝင်နေသည်ထွက်နေသည်သူဆရာလေးတွေအဲ့လိုဝင်နေထွက်နေမရှိဘူးလားရှိဘူးလားကိုကွင်လေးကအဲ့လိုဝင်နေထွက်နေရှိတယ်တဲ့ပြီးတော့ဇံတွေဆက်ပြီးတော့ဝင်စားတယ်ကလေးပါဆက်ပြီးတော့ဝင်စားတယ်အဲ့လိုဇန်ဒီဝင်စားနေတဲ့အချိန်ခိုးသူကြီးကနေပြီးတော့တန်လျက်ကိုယူပြီးတော့အဲ့ဒီကလေးရဲ့ပခုံးတဲ့တဲ့ကိုပိတ်ခုံးလိုက်ပိတ်ခုံးလိုက်တော့အတိတန်လျက်ကနိမ့်မိတ်တော့ညွတ်၍အာဓာရမဟိုဒီတန်လျက်ကြီးကညွတ်သွားတယ်ကိုယ်သွားတယ်ဟာမောင်တန်လျက်ဘယ်လိုဖြစ်တယ်မသိဘူးမဲတော့ဒီလိုဖြစ်နောက်တစ်ချက်ထပ်ပြီးတော့ကဲတလောင်းတောင်ရှိတယ်ဟာလက်ချက်မမှန်ဘူးဖြစ်တယ်နောက်တစ်ခါကလေးကိုအတကူတက်ပြီးတော့ခုံးလိုက်ခုတ်လိုက်တော့တန်ချောင်းကြီးကိုပိတ်ခုတ်လိုက်တဲ့တောင်းဆိုတက်လာတယ်အဲ့လိုပြန်ခုန်တက်သွားတယ်တစ်ချက်ရှိတယ်နော်နောက်တစ်ချက်ထပ်ပြီးတော့ခုန်အောင်မယ်ဆိုပြီးတော့ငါအတန်ချင်းကြီးလာလို့လားမခုတ်တာကြာလို့လားမသိဘူးနောက်တစ်ချက်ထပ်ခုန်အောင်မယ်ဆိုပြီးတော့အတုံးခုတ်လိုက်တော့
ထမ်းရွက်ကဲ့သို့တဲ့လိမ့်သွားတယ်တဲ့တန်မြေကြီးကထမ်းရွက်ကဲ့သို့ဘာဖြစ်သွားလဲလိမ့်သွားတော့ကြီးခိုးသူကြီးကကြံစီတယ်တဲ့ဘယ်လိုကြံစီလဲဆိုရင်ဟာကြီးအရင်တော့ဆိုလို့ရှိရင်ငေါတန်မြေနဲ့ခုတ်ပြီးဆိုလို့ရှိရင်ဝါအစည်းတရားကိုခုတ်ရင်လည်းအဲ့ဒီဝါအစည်းတရားတခါလေးကျိုးသွားတယ်အဲ့နောက်ထည့်အောင်ငါစွမ်းနိုင်တယ်အခုဒီကွင်လေးတိတိလေးကိုခုတ်တာမစွမ်းနိုင်ပါလားဣမတဣတမရိခုနံဂုံကျေးဇူးကိုဇာနာမိဟောဒီတန်လျက်ကကိုင်ရဲ့ဂုံကျေးဇူးကိုတည်တယ်တဲ့ငါမှအဟံငါပြီးသစီတနောပြီးစိတ်ရှိပါနဲ့နဲ့နဇာနာမိမတည်ဘူးတဲ့စိတ်မရှိတဲ့တန်လျက်ကကိုင်ရင်လေးရဲ့ဂုံကျေးဇူးကိုတည်တယ်ဇံဝင်စားတာနော်တမာတိထူထောင်ပြီးတော့ဇံဝင်စားတာနော်သူဆရာလေးတွေတမာတိထူထောင်ပြီးတော့ဇံဝင်စားဘူးလားဝင်စားဘူးပါတယ်သူစင်ငယ်ငယ်တော့လေကလေးလေးပြောတော့ဟိုចောင်းသားဘွားတော့ငယ်တန်းတော့ဥစဉ်နဲ့အတူစာကျက်တဲ့ဥစဉ်တစ်ပါးရှိတယ်သူကជីជីဥလတော်ကြီးလိုပဲအဲ့ဟိုရက်ရှိကြီးထောင်းတော့မောင်မောင်ကြီးကွင်လေးစတိတိလေးအတန်းညအတူတူပဲသူကဟိုအတက်ကြီးတာကိုကကွင်လေးငယ်ငယ်လေးပေါ့အတူတူစာကျက်နေကိုအနားမှာကစီရတဲ့မိင္ကဇံဝင်စားပြမယ်တဲ့ဥစဉ်ဇံဝင်စားတာဖြစ်တယ်တော့တမန်တိထူတော်ပြီးတော့ဇံနေအစင်တိုင်းတရားအကြ ాయి ထိုင်ရမှာလို့ဟုတ်ဟုတ်တယ်ငါဇံဝင်စားပြမယ်ပြီးကြည့်နေတယ်9မိနစ်လောက်ထိုင်ကြည့်တယ်ဘာမှမပြောနိုင်ဘူးဒါဒီလိုလေးထိုင်ပြီးတော့လေတော့ခဏလောက်နေပြီးတော့ဒီလိုငိုက်ပြန်အဲ့လိုငိုက်ပြန်အဲ9မိနစ်လောက်နေဘာမှမပြောအဲ့ဒီအချိန်မှာကျွန်တော်စာကျက်ပြီဆိုလို့ချင်းဆရာတော်ကြီးဟိုစာကျက်မကျက်လမ်းလျှောက်ပြီးကြည့်အဲ့ဒီနေ့ကဆရာတော်ကဥစ္စာတွေထုတ်ပြန်ရှိတော့ကျွန်တော်ဆောင်းဝဲဖြေဖို့အတွက်ဥစ္စာတွေထုတ်ပြန်ရှိတော့တိုက်ရုပ်ဘုန်းကြီးကိုတိုက်ရုပ်ဘုန်းကြီးဥကောပြီးတာဥကောပြီးတာပြီးစာကျက်တဲ့သူတွေကိုသွားဆောင်ရည်ဆိုပြီးတော့ဆရာတော်ကအခန်းထဲဝင်ပြီးဥစ္စာထုတ်ဥစ္စာတွေထုတ်အဲ့ဒါမိကုန်းတွေထုတ်နေတာပေါ့လေအဲ့ဒါတွေလုပ်နေတော့တိုက်ဘုံရံလမ်းလျှောက်ပြီးကြည့်နေတယ်ဥစဉ်ကိုတိုက်ဘုံရံထိန်းတာဟုတ်ဆရာတော်နဲ့တိုက်ဘုံရံဥစဉ်ကိုထိန်းတာစာရမရစာစစ်တဲ့စသည်ဖြစ်ပေါ့လေဘလို့နေဘလို့တိုင်စသည်ဖြစ်ဆရာတော်နဲ့တိုက်ဘုံရံဥစဉ်ကိုထိန်းတာဆိုတော့တိုက်ဘုံရံဟိုခလန်းလန်းနေဥစဉ်ကိုလမ်းကြည့်ဒီမှာဟိုဇာဝင်စားနေတဲ့ကိုတော်ဘာမြင်တယ်သူက9မိနစ်လောက်ဘင်းကဘာမှပြောနေတဲ့ငါဇာဝင်စားပြမယ်ကိုတကယ်မင်းကိုကြည့်နေသူဒီလိုကြီးဆိုငိုက်ပြတာအဲ့ဒါနဲ့တိုက်ဘုံရံတို့ကြီးကျူတော့သမီးသားနဲ့ကိုတော့ငါကြဘုံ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 ဆိုရွတ်ချလာတာကိုမလာလာဥစဉ်သမီးသားကဘယ်သွားပြီးပေါ့လဲငါတကယ်ကိုက်တဲ့တီဗီချသွားတာငါတကယ်ကိုက်တဲ့တီဗီချသွားတာသူကြလေတဲ့သမီးသားရဲ့ပကံဘုံကြီးလို့လဲပကံကိုရတဲ့တန်တဲ့ဝင်စားတဲ့အခန်းမှာပဲဝင်စားဒီဘုန်းကြီးရဲ့သမာဓိပဲထူအောင်နော်ကထပါအဲ့ဒါဇံဝင်စားတော့ကွင်လေးရဲ့ဇံဝင်စားတော့ဘာမှတို့ရရဟန္တာဟိုအေးစီပါတို့ကကုရုစေဆိုရင်တော့ချလိုက်ရင်တန်လျဲတဲ့တိုင်းပြန်ဖြတ်တော့ကိုယ်ရဟန္တာဆိုတော့အေးစီပေါ့အဲ့ဒါဇံဝင်စားတဲ့အခါမှာဒီလူစိုးဘုံကြီးကနေပြီးတော့ဇံဝင်စားနေတဲ့ဒီကွင်လေးကိုတန်လျက်နဲ့ခုတ်ပါလျက်နဲ့တန်လျက်ကကျွေးသွားတယ်ဒီလိုဖြစ်တော့တန်လျက်မတိုးတော့စိတ်မရှိတဲ့ဒီတန်လျက်ကကွင်လေးရဲ့ဂုံကျေးဇူးကိုတည်တယ်တဲ့စိတ်ရှိတဲ့ငါကွင်လေးရဲ့ဂုံကျေးဇူးမတည်ဘူးတဲ့ရှက်စရာကောင်းလိုက်တာသူရှက်သွားတယ်လူကလူစိုးတာလူစိုးတော့ရှက်တတ်တယ်နော်ရှက်တတ်တယ်နော်သူဒါသူရိုးသားတာရှက်ပြီးတော့ဗန်းတင်ရှင်ဘုရားတဲ့မယံဘုရားတပည့်တော်တိတိဓနကာရဏဥစ္စာတိဟူသောအကြောင်းကြောင့်အထဝိတောအုပ်တို့ပဝိထာမှာဝင်ရပါတယ်ဘုရားတဲ့အမေအရှင်ဘုရားတို့ကိုဒူရာတော်ဝအဝိမာတံနဲ့ဒိဋ္ဌာမင်းရဲ့တဟတမတ္တံပြီးတထောင်မြတ်ဖြစ်ကုန်သောမရုဒ္ဒလူတို့သည်ဝေတံပြီးတုံလုပ်တယ်ဘုရားတဲ့သူသူကဥစ္စာတိဟူသောအကြောင်းကြောင့်တော်တဲ့မှာနေပြီးတော့တိုက်တယ်ခိုက်တယ်ဒူတထောင်အောင်တော့သူ့မြင်တုံလုပ်တယ်တဲ့လူတထောင်းတော့သူ့ကိုကြောက်တယ်တဲ့လူနှထောင်းဆိုလည်းသူတို့မြင်ကြောက်တယ်တဲ့ဒွေတိတ်သောနှစ်ယောက်သုံးယောက်သောသူတွေဆိုရင်လည်းစကားတော့သူတို့မပြောဘူးတဲ့အဲ့လောက်တော့သူ့ကိုကြောက်တယ်တဲ့ဒီအရှင်ဘုရားကတော့တဲ့ခန္ဓာကိုယ်ကြီးကလည်းတိတိလေးအသက်ကလည်းအရွယ်ငယ်ငယ်လေးရှိပါရဲ့တဲ့ဘာဖြစ်တော့မကြောက်တာလဲတဲ့သူပြီးတော့ဆက်ပြောတာဥတ္တာမှုခီတဲ့ဘုရားမှာထွက်လာတဲ့သို့နံဝိယရွှေကဲ့သို့တဲ့အရှင်ဘုရားရဲ့မျက်နှာလေးအဲ့လိုလေးဖြစ်နေတယ်အရှင်ဘုရားရဲ့မျက်နှာအလွန်တင့်တယ်ကိန္ဓုခောကာရဏဘယ်အကြောင်းကြောင့်အရှင်ဘုရားရဲ့မျက်နှာတော်ဟာဒီလောက်တင့်တယ်နေရတာလဲဘုရားတဲ့ဒီလိုပြောတော့တတ္တတိနတ္တိပိတတံဘိယောဝန္တောပတိတတိ
ကတမနာဘုရင်တည်းဧဝရုပင်ဘယမဟာဘယီတကကြီးတဲ့တတတေအရှင်ဘုရားအရှင်ဘုရားမှာဘာဖြစ်လို့မကြောက်ရတာလဲလို့ဒီလိုတကကြီးကလူစိုးဘုရားပြောတာပေါ့ဒီလိုလူစိုးဘုရားပြောတော့တာမဏိတာအရှင်တာမဏိလေးဖြစ်တဲ့သူကဇာမဇာနာဇန်းနေဟောတိတ်တော်ထပြီးတော့ဇံဝင်စားရတယ်လူထပြီးတော့တဲ့တတထုတ်ဖို့သူကြီးကဓမ္မံတည်တယ်တော့တရားဟောပြတယ်ဘလိုဟောပြလဲဆိုအောသောကမဏိငါရှင်သခိုးကြီးတဲ့ငါရှင်သခိုးကြီးတဲ့ခိနာသဝတ္တယဟနာပုဂ္ဂိုလ်ဤအဋ္ဌိအတ္တဘာဝနာမှာအရဘောမြည်ဒီကတည်တည်ဥခေါင်း၌သပိတဘာရောဝိယသာအသောဝင်ကဲ့သို့ဟောတိဖြစ်တယ်တဲ့ယန္တာပုဂ္ဂိုလ်ဆိုတာတဲ့ကောင်းပေါ်မှာရွတ်ထားတဲ့ဝင်ကြီးလိုပဲတဲ့ဒီကောင်းပေါ်မှာအလွန်လေးတဲ့အရာကြီးကိုရွတ်ထားသလိုပဲတဲ့ခန္ဓာကိုယ်ကြီးကိုထမ်းထားနော်အလွန်လေးတယ်တဲ့တော်ထိုးသူသည်တသမိဘိသနေကွဲလတ်တော်နတ်တန်တည်းပျက်စီးရင်ပဲပျက်စီးကွဲရင်ပဲကွဲဘာပဲဖြစ်ဖြစ်မကြောက်ဘူးတဲ့နတ်ပါကြီးမကြောက်ဘူးတဲ့ရန်တော်ပုဂ္ဂိုလ်ဆိုတာဒီအလုံးဝင်လေးတဲ့ကိုကြီးကိုရွတ်ထားတဲ့အခါမှာအဲ့ဒီကိုကြီးပြုတ်ကြကြကွဲကွဲဘာဖြစ်ဖြစ်မကြောက်ဘူးတဲ့အဲ့လိုပဲတဲ့ဒီခန္ဓာကိုခန္ဓာတော်ကထမ်းပို့ထားတာတဲလေးတာပဲတဲ့အဲ့ဒါကြီးပျက်စီးတွေကြိုက်တယ်တတ်မဲ့လူရှိကြိုက်တယ်တဲ့ရန်တော်ပုဂ္ဂိုလ်ရနော်ခန္ဓာကနာဒုက္ခထာနာဒီတယ်တဲ့လားပို့တယ်တဲ့လားဒီတယ်နော်ဘုရားကိုတတိထားခြင်းကိုဥစ္စေတရားဟောနေတယ်ခုနိုင်တာပြီးတော့ဒီမှာအိုက်တယ်နော်ကြာထိုင်လာတော့ကြာတော့ညောင်းလာတယ်ဒါငယ်တဲ့သူတွေဆိုခန္ဓာရှိတယ်နော်ကြီးတဲ့သူဆိုရင်ခန္ဓာကနာဒုက္ခအထိုင်ထအစလက်ကလေးထောက်ထားတယ်အပေါ်ပန်းသွားတာအစတခါတခါဟိုဘူတိုင်းအိမ်ကမဟုတ်ရင်မသွားနိုင်ဘူးခန္ဓာဒုက္ခလေးပြီနော်အတခါတခါဘုရားထိုင်ရှိဖို့တယ်မထနိုင်ဘူးတမင်ကလေးလေးထိုင်နေတဲ့ကျုံကျုံလေးထိုင်ရမှဝန်လုံးဝန်ဘုဒ္ဓပဲဖြစ်တယ်စသည်ဖြင့်နော်ခန္ဓာကိုခန္ဓာတော့ကလေးပြီးရဟန္တာတွေကတော့ဒီဝန်တော်ကြီးတင်းပြချင်တာပဲပုရုဇဉ်ကတော့ကြိုက်တယ်ပုရုဇဉ်ကဘာဖြစ်နေလဲဘာကြိုက်တဏှာကြိုက်တာပေါ့ဒီတဏှာမကုန်သေးတော့ကြိုက်တယ်ဘောကတော့တဏှာကုန်သွားပြီဆိုတော့မကြိုက်တော့ဒီတင်းပြချချင်တယ်ကုန်အောင်တတ်နေသမျှချင်းနတ္တိစေတသိကံဒုက္ခအနပိက္ခတကာမဏိကာမဏိတကူကြီးတဲ့အနပိက္ခတခန္ဓာကိုယ်ပေါ်မှာငိတ်ွက်ခြင်းမရှိတဲ့ပုဂ္ဂိုလ်ဟာစေတသိက်ကံစိတ်ကိုမြည်ရဖြစ်တဲ့ဒုက္ခံဆင်းရဲသည့်လက်ထိမရှိဘူးတဲ့ခန္ဓာကိုယ်ပေါ်မှာငိတ်ွက်မှုမရှိတဲ့ယန္တာပုဂ္ဂိုလ်ဟာစိတ်ကိုမြည်ပြီးတော့ဖြစ်တဲ့ဒုက္ခရှိကိုမရှိတော့ဘူးလို့သူကဒီလိုဆိုတယ်အတိတ်ကန္တာဘယံတ္တပိခိနာသောသံယောဇနတဝံသံယောဇဉ်တွေကိုအကုန်လုံးဖြတ်ထားပြီးဖြစ်တဲ့အတွေ့တဲ့ဒုက္ခဆိုတာသူတဏ္ဍာမှာမရှိတော့ဘူးဆိုတာမရှိတော့ဘူးတဲ့တန်ယောရှင်ဖြတ်တိုင်းဘီးမရှိတော့ဘူးတဲ့တန်ယောရှင်မဖြတ်နိုင်ဘီးရှိတယ်သူဆရာလေးတွေဒီကကြီးတွေဒီမကြီးတွေတန်ယောရှင်မဖြတ်နိုင်ဘီးရှိတယ်တဲ့တန်ယောရှင်ဖြတ်ထားနိုင်ဘီးမရှိတော့ဘူးတန်ယောရှင်အမြင့်တန်းကိုရှင်ခန်းကဘယ်သူဖြတ်နိုင်ပါကုတ္တသူတသက်လွမ်းရောလို့လက်ကန်းကဝေဒနာမမြခြင်းလဲဝေဒနာနဲ့အလူတရတုံးမှာသူဝိရိယအမောတွေတစ်စက်သိအောင်အခုတော့ခက်စိမ့်စိမ့်မနေပါမယ်အောင်စိန်ဝိပတိကဝတ္ထုတရားငယ်ကြက်ခက်စိသေးပဲဒီပါမယ်ဆိုတာအဲ့ဒီဝတ္ထုတွတ်ထွက်ချင်းဖတ်လိုက်ရတာပြောမနေကလေးဘဝတော့ခက်စိသေးပဲဒီပါနောက်ပိုင်းတော့ရုပ်ရှင်သက်ကနေရကြတယ်ကိုတော့ရုပ်ရှင်တော့မကြည့်ဘူးပါဘူးဝတ္ထုကတော့ငယ်ငယ်ကစာရီသိပ်ဖတ်တော့အဲ့ခင်ဗျာလေးဒီပါလေးတခါဖတ်တယ်မှတ်ပြီးတော့အဲ့ဒီစာကြတော့ကြည့်ရတယ်တော်တော်ကြည့်ရအဲ့ခင်ဗျားတို့ဘာတို့တို့တူတူထော်ထားဆိုတစ်ခေါက်မှတ်ပြီးပြီးတော့အဲ့ဒါမမေ့တော့အဲ့ဒါဆိုတော်တော်ငယ်ငယ်လေးကကြည့်ထားတယ်ခန့်စိမ့်သေးမယ်ဒီပါမယ်ကုထရီမပြီးဘယ်မေ့မလဲမကြမ်းမကြမ်းညော့ကဲသဘောအတိတ်ကန္နာဘယသဗ္ဗခိနာခိနာတန်ယောဇနတဝေတဲ့တန်ယောဇဉ်တွေထားနေတဲ့သူဟာတန်ယောဇဉ်တွေမကုန်သေးရင်ဒုက္ခမကုန်ဘူးဆင်းရဲဆိုတာရှိတယ်တဲ့တန်ယောဇဉ်မထားရင်ဆင်းရဲဒုက္ခဆိုတာမရှိတော့ဘူးစသည်စသည်ဖြင့်အဲ့ဒီတကားကိုတွင်လေးကတရားဟောလိုက်တယ်တဲ့တွင်လေးကတရားဟောလိုက်တော့အဲ့ဒီတကားဟာဒီကွင်းလေးရဲ့ဂုံကျေးဇူးတန်လေးတောင်မှသိတယ်ဒီပုဂ္ဂိုလ်တွေမှာဒီလိုဂုံကျေးဇူးတွေရှိတာပဲသူယဟန်ဝတ်တော့မယ်မင်းတို့တွေယဟန်ဝတ်မလားလို့ပြီးတယ်တဲ့သူတပည့်တွေအာဆီယံဝင်ကျွန်တော်တို့လည်းဝတ်မယ်ဆိုပြီးတော့စုစုပေါင်းအယောက်900တကောစုစုပေါင်းဘယ်လောက်လဲအဲ့ဒီ900လို့ယဟန်ဝတ်တယ်ဘာနဲ့ဆန်ချပေးလဲဆိုတော့သူ့ရဲ့ခေါင်းကိုဖြတ်တဲ့သူ့ကိုတတ်တဲ့အဲ့ဒီတန်လေးရဲ့လည်းပဲအဲ့ကွင်းလေးကအကုန်လုံးဆန်ချပေးတယ်900ဆိုတော့ကြိုက်ချမယ်နော်အဲ့ဒီဆန်ချပေးပြီးတော့တာမဏိ900ဖြစ်တော့အဲ့ဒီတာမဏိ900ကိုခေါ်
တာမဏေ900ကိုခေါ်ပြီးတော့သုတ္တဝရဟန်းတော်30ရံချန်ခဲ့တာဟုတ်ချန်ခဲ့တော့စိတ်ကူနေမှာဆိုတော့ဩဟိုရံနေစိတ်ကူနေမယ်စိတ်ကူပြီးတော့ငါအတွက်တောကတွေဖြစ်နေမယ်တောကတွေဖြစ်နေမယ်ဆိုပြီးတော့ကိုရင်လေးကကိုရံတော်30ကြည်သွန်းသွားပြီးတော့ရှ िख ုဥချရှင်မရလို့တဲ့ရှင်မရလို့တပြီးတော့လာကြတော့တာပါဗျာတပြီးတော့လာကြတော့တဲ့အကြောင်းရှောက်တော့ဟဲ့မင်းဘာမှမဖြစ်ဘူးလားမင်းကတော့တပည့်နေတော့အရင်ကြီးပါလာပါလားဆိုတာအံ့ဩတယ်တဲ့ကိုရင်လေးကဘာမှမပြောခဲ့ဘူးသူရံတာဖြစ်တယ်ဆိုတာတော့မလျှောက်ခဲ့ဘူးတဲ့အဲ့ဒါနဲ့သူကအကြောင်းပြန်ကြွားသွားတယ်သူကိစ္စလည်းပြီးပြီဟုတ်အကြောင်းပြန်ကြွားသွားပြီးတော့ရှင်သာယဂုဏကိုရောမြတ်ကြီးကိုသွားလျှောက်တပည့်တော်ပြန်လာပါပြီဗျာလို့လျှောက်တော့ရှင်သာယဂုဏကိုရောမြတ်ကြီးကငါစိန်ငါရှင်တန်ကိစ္စတဲ့အသင့်အားအတွင်းနေတပည့်တွေရာနေသလောတဲ့မင်းမှတပည့်တွေ900တော့မှရလာတာပဲလို့ဒီလိုဆိုတယ်တဲ့နောက်ကိုရင်လေးကဟုတ်ခုနှစ်နှစ်သားလေးကဟုတ်တပည့်တွေ900တော့မှပါလာတာနော်အဲ့ဒါနဲ့ရှင်သာယဂုဏကိုရောမြတ်ကြီးကလည်းမင်းဘုရားရှင်တန်သွားအောင်ဘုရားရှင်သွားဥချအောင်လို့ဆိုတော့ဘုရားရှင်သွားပြီးတော့ဥချတယ်ဥချတော့ဘုရားရှင်လည်းငါရှင်တန်ကိစ္စတဲ့နော်ငါရှင်တန်ကိစ္စအသင့်အားအတွင်းတွေတပည့်တွေရအောင်ကုန်သလောလို့ဘုရားရှင်ဒီလိုမိန့်တယ်တဲ့မင်းတပည့်တွေအများကြီးရလာတာပဲဆိုတော့ဘုရားရှင်ဝမ်းမြောက်ဝမ်းသာဒီလိုမိန့်တယ်တဲ့မိန့်တော့ဗန္ဒီဘုရားဘုရားရှင်တော်ဘုသောမြတ်စွာဘုရားဟောမှန်လာပါတယ်ဘုရားအလုံးစုံသောအကြောင်းတရားဒီကိုဘုရားပြီးတော့ရှောက်ဖျားတယ်ဘုရားဆိုပြီးတော့ဖြစ်စီတယ်အကုန်လုံးရှောက်ရှောက်ပြီးတော့ဒီမှာအဲ့ဒီတပည့်900ပါလာတဲ့အကြောင်းဘုရားရှင်ရှောက်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကစောစောကယဟန်တော်900အမျိုးသား900ဘုရားရှင်စိတ္တယဟန်တို့အတင်တို့ဟာဒီလိုပြုတ်လောက်ခဲ့ဘူးရဲ့ဆိုတာဟုတ်သလားရှင်တော်ဒူတီတတ်ပြီးတော့ရေပူဇော်တာဒီဒီကွင်လေးကိုတောင်းအောင်ခေါ်သွားတာလေးစသည်ဖြင့်ပေါ့အဲ့လိုလုပ်ခဲ့တဲ့ဆိုတာဟုတ်သလားလို့မေးတယ်တဲ့ဟုတ်မှန်ပါတယ်ဘုရားလို့အဲ့ဒီကိုသားဒီကလျှောက်တယ်ကိုသားဒီကလျှောက်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘိက္ခဝေစိတ္တယံလို့တုံမာကံတင်တို့အတွေ့စောရကံမံခိုးတဲ့ကိစ္စကိုကတ္တဝါပြုတယ်အဲ့လိုကတ္တဝါပြုတဲ့ဒုတိယနေ့တိလမရှိတဲ့အခါမှာပဋိဌာန်ရကြည်ပြီးတော့တိလမရှိဘဲနဲ့ဝိသတာတံအနှစ်တရားကာလပါလုံးဇီဝနာတော့အသက်ရှင်ရင်တရားချင်းထက်ဣဒာနိယခုအခါ၌တိလီကိုจิตတိလနဲ့ပဋိဌာန်ရကြည်ပြီးတော့ဧကဒီဝတံပိတရမြဇီဝတံအသက်ရှင်ရခြင်းကတေယောမြတ်တယ်ဆိုပြီးတော့ဒီလိုမိတ်ပြီးတော့အနုတန်ဒီဆက်ပြီးတော့စောစောကဦးဇင်းရုတ်လိုက်တဲ့တရားအခါတာကိုဟောတယ်ခြေသားတို့မင်းတို့ဒီမှာတော်ရဲမှာအကြာကြီးနှစ်ပေါင်းများစွာတီလမရှိဘဲနဲ့နေခဲ့တာရဲ့အခုကိုချင်းတီလရှိပြီးတော့နေတဲ့တရက်ကိုမတော်ရဲမှာနေတဲ့ရက်တရာနဲ့ဒီတရက်နဲ့မလဲနိုင်ဘူးတော်ရဲမှာနေတဲ့တရာနဲ့ဒီနေ့တီလရှိပြီးတော့နေတဲ့တရက်နဲ့မလဲနိုင်ဘူးတန်ဖိုးကြီးกว่าတယ်နေ့ရဲ့ချင်းလည်းกว่าတယ်တံပိုးကြီးရောနေ့ရဲ့ချင်းရောမလဲနိုင်ဘူးဆိုပြီးတော့ဘုရားရှင်သောသောအစမှဥစဉ်ရွတ်လိုက်တဲ့တရားခါလာတွေဟောတယ်တဲ့ယောဇဝတ္တတံဇီဝိတုတ်တိလောအတ္တမဟိတောဧကံဇီဝိတာတိယောတိလဝန္တသဇာယိနောဘေကဝေပရိသေဝါချက်တော်တို့ချက်ပြီးတော့ယောဇအရှင်ပုဂ္ဂိုလ်တိကတုတ်တိလောကိုခြင်းတိလမရှိပါဘဲနဲ့အတ္တမဟိတောစိတ်တိကြီးမှုတမာတိမရှိပါဘဲနဲ့ဝတ္တတံနေပေါင်းတရားကာလကြောင်စေစီဝေစီဝေယအကေရအသက်ရှင်ပြီတော့နေရစီကံမူတတ္တတောပုဂ္ဂိုလ်ရဲ့ဇီဝနာတော်အသက်ရှင်ရခြင်းတည်းတိလဝန္တတာကိုခြင်းတိလနှင့်ပြည့်စုံသောပုဂ္ဂိုလ်ရဲ့ဇာယိနောဇန်ဒီကိုဝင်စားနေจิตတော်ပုဂ္ဂိုလ်ရဲ့ဧကဟံတဏိတယတဏံတညာဇီဝနာအသက်ရှင်ပြီတော့နေရခြင်းကသာလျှင်တိယောညလပါပြီဤဒီသောဘဂဝါဘုန်းတော်ကြောင့်သောတကုကုံနှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣမံဓမ္မကထဤတရားကတာဒေသနာတော်ကိုအဝေါ်ဇကရုဏာရှိသာမေတ္တာအပြည့်ဟောကြားတော်မူခဲ့ပါပြီတကြည်ကိုခြင်းသီလမရှိဘဲနဲ့အနှစ်တရားအသက်ရှင်လာရင်ကိုခြင်းသီလရှိပြီးတော့တရတ္တာအသက်ရှင်လာရင်ဒီတန်ဖိုးခြင်းရှင်မဲ့ဆိုရင်ကိုခြင်းသီလရှိပြီးတော့တရတ္တာအသက်ရှင်ရတာသမာဓိတည်ကြည်ပြီးတော့တရတ္တာအသက်ရှင်ရတာမြတ်တယ်ဆိုပြီးတော့ဘုရားရှင်ကဒီလိုမိန့်တယ်တဲ့မင်းတို့ဟိုတော်ထဲမှာတတ်ပြတ်ပြီးတော့ကိုဆိုးပြီးတော့ဒီလိုနေတဲ့နေပေါင်းများစွာရဲ့အခုတနေ့တနေ့နဲ့တီလာတွေစပ်ပြီးတယ်သမာဓိတွေထူထောင်တယ်အဲ့ဒီအလုပ်ရဲ့တန်ဖိုးခြင်းกว่าတယ်တန်ဖိုးခြင်းမလဲနိုင်ဘူးလို့ဒီလိုမိန့်တယ်တဲ့တို့များကြည့်တရားအထုတ်တယ်ဆိုရမှာဆိုတီလန်းစောက်တည်တယ်ဆိုတရက်နေအဲ့ဒီတရက်နဲ့အရင်တော့ဖြတ်သန်းခဲ့တဲ့အကြောင်းကြီးနဲ့တန်ဖိုးခြင်းဖြတ်လို့မရတန်ဖိုးခြင်းမလဲနိုင်ဘူးနော်ဟိုဦးဇင်းရဲ့တကယ်ချင်းဘုန်းကြီးတပါတရားအထုတ်တယ်တရားအထုတ်ရင်လည်း
်တမာတိတွေအတော်သားတက်ပြီးတော့အရန်ဝိပဿနာရှုရတာလည်းအဆင်ပြေတာပေါ့နော်အဲ့လိုပြေတယ်သူကမပြောလဲဆိုအကစီရရင်ငါဟုတ်နေတည်မယ်ဆိုရင်တော်တော်အဆင်ပြေတယ်ကွာတည်လဲတည်ရဲ့ဒီစိတ်နဲ့တည်ရင်ငါအပေမရောက်တာတော့တည်ကြတယ်တဲ့နော်ဒီလိုတရားအထုတ်ပြီးတော့ဖြတ်သန်းနေတရရဲ့တဲ့အခြားသောအလဟတဖြတ်သန်းနေတဲ့ရေပောင်းများစွာတေပောင်းများစွာဘလို့မှတန်ဖို့မဖြတ်နိုင်ဘူးတဲ့တန်ဖို့ချင်းမလဲနိုင်ဘူးလို့ဒီလိုဥစဉ်တကယ်ချင်းတပါဥစဉ်တွေရှောက်ဘူးလားရှိဒီလိုပြောဘူးလားရှိဒီမှာရှိတဲ့တို့ဆရာလေးတွေပဲဖြစ်ဖြစ်ယောဂီတွေပဲဖြစ်ဖြစ်အလကားနေတဲ့အနှစ်တရာ7နှစ်အဲ့ဒီကာလတည်းထက်တရားထက်ပဲနေနေတမနဲ့ထက်ပဲနေနေနော်ကိုကျင်းသီလတက်နေတဲ့ကြာ၅ပါးသီလပဲဖြစ်ဖြစ်ကိုပါးသီလပဲဖြစ်ဖြစ်7ပါးသီလဖြစ်ဖြစ်ဒန်းနေဆိုရင်28တက်သိက္ခာပုပဲဖြစ်ဖြစ်ဒီလိုစောင့်ထိုင်းပြီးတော့နေတဲ့တရရဲ့တန်ဖိုးခြင်းမလဲနိုင်ဘူးတဲ့ဒီသီလကိုတက်နေတဲ့များဟိုတနေ့လုံးမစောင့်နိုင်တော့မှကာလပရိယတသီလလို့ခေါ်အချိန်ကာလပိုင်းခြားသတ်မှတ်ပြီးတော့စောင့်နေသီလအချိန်ကလာပိုင်းချသတ်မှတ်ပြီးတော့စောင့်ကြည့်ဆိုရပါစို့ကိုကနေ့လေတဏှာရနေပြီးတော့ညနေ9နာရီထိစောင့်မယ်ဆိုအဲ့အချိန်လေးစောင့်ကြည့်ငါးပါးတိလာဖြစ်ဖြစ်ရှင်းပါကိုပါဆယ်ပါတတ်နိုင်တဲ့တိလာပေါ့လေဒါမှမဟုတ်ညတို့တွေညပိုင်းဆိုရင်9နာရီရနေစပြီးတော့နော်မနေ့9နာရီတောင်ဒီဒီတိလာဇူပါတယ်ဆိုတော့တိလာလေးစောင့်ကြည့်အဲ့နောက်ပိုင်းဆိုရင်ချိန်လေးကောင်းတော့ပြီးတွေ့ကြရလဲမပြောပြတွေ့ကြရလဲမလုပ်ဖြစ်တော့ဘူးလေအဲ့ဒီမှာဆိုတော့ပြီးရောအဲ့လိုလေစောင့်ကြည့်တယ်ဆိုရင်လည်းဒါအကျိုးရှိတာဒီသီလကကိုယ်စောင့်ရှောက်ရှင်းတော့ဟိုရာဇဂျုံမှာတငယ်ချင်းတယောက်ရှိတယောက်ကဘာသာရေးလုပ်တယ်ကုသိုလ်တွေလုပ်တယ်တယောက်ကကုသိုလ်တွေဘာသာရေးတွေမလုပ်ဘူးသူကဒီဝုထုကမင်းကုန်တိပိဋကဆရာတော်ဘုရားကြီးနဲ့မဟာဗုဒ္ဓဘုရင်မှာရေးတယ်ဦးဇင်းတို့ပေတန်းဝုထုမှာပါတယ်သူကတယောက်ကကုသိုလ်ရေးတွေလုပ်တယ်ဘာသာရေးတွေလုပ်တယ်ဟိုတယောက်ကမလုပ်ဘူးမုံဆိုးအလုပ်လုပ်ညကိမ်းမင်းစင်တတ်တယ်ဖြတ်တယ်အဲ့ဒါလေးသူကတယောက်ဝန္ဒနာပါတယ်ဟိုဘာသာရေးလုပ်တဲ့တငယ်ချင်းကသူတကယ်ကြီးကိုထုံတင်တော့မချောင်းဘူးကုသိုလ်တစ်ခုလုံခိုင်းမယ်မင်းသီလလေးစောက်တည်ပါဥပုပ်ချောင်းသွားပါသီလယူပါဆိုတော့အဲ့ဒါလည်းသူမလုပ်ချင်မလုပ်ချင်တော့မင်းဒါဆိုရင်ကွာမင်းညာပိုင်းဆိုတော့ရှင်ဘာမှမမလုပ်ဖြစ်တော့ဘူးတဲ့အဲ့ဒါညာပိုင်းမှာငါးပါးသီလလေးစောက်တည်ပါမယ်ဆိုပြီးတော့ဘုရားမှာစောက်တည်တဲ့အဲ့ဒါအဲ့ဒီအလေးချင်လေးသူကလုပ်တယ်တဲ့လုပ်တော့နေကင်းမင်းကြတော့သူဝန္ဒနာပါတဲ့တတ်တတ်ချက်စောက်တည်လုပ်တယ်နော်ညာပိုင်းကြတော့ငါးပါးသီလလေးစောက်တည်အဲ့လိုစောင့်တည်တဲ့အတွက်ကာလကြာတော့သူကတည်သွားတယ်တည်သွားတော့သူကဘာဖြစ်လဲဆိုဝိမာနိကပြိတ္တာကြီးဖြစ်သွားတယ်တဲ့ဝိမာနိကပြိတ္တာဖြစ်တဲ့ရာဇကျွဲအနီးမှာဝိမာနိကပြိတ္တာဖြစ်တယ်သူအဲ့လိုတီလအချိန်လေးနဲ့ဆောင်းလျှောက်ခဲ့တဲ့အကျိုးကြောင့်တဲ့သူကဘာဖြစ်တယ်လဲဆိုနေကင်းပိုင်းတော့သူကဒုက္ခခံနော်ညာပိုင်းကြာတော့စီးစိမ်ဥစ္စာတွေအလုံးပြည့်စုံတယ်တဲ့ညာပိုင်းမှာအလုံးပြည့်စုံသူညာပိုင်းစောင့်တာလည်းမဟုတ်တော့နော်ညာပိုင်းစောင့်တာလည်းနေကင်းပိုင်းခံရမယ်လေနေခံညစအဲ့လိုပဲဇန္နနိတစ်ခုရှိသေးတယ်အဲ့တငယ်ချင်းနှစ်ယောက်ပဲတယောက်ကကျတော့နေကမင်းကျင့်တယ်ညာမကျတွေ့ကြတယ်လို့အဲ့ဒါဆိုတော့တည်ပြီးတဲ့နောက်ပိုင်းဘဝပြန်ခံစားတော့နေစံညခံဒါအဲ့လိုရှိတယ်သူ့ဖွဲ့ရရတော့တောက်ချောက်စံကောင်းတယ်နော်နေစံညခံညစံနေခံဒီမဖြစ်အောင်တတ်တယ်နေကိုစောင်းထိန်းတဲ့ဒီလားကို့အတွက်ဒါတကယ်ထောက်ရတည်ရမယ်နော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဒုက္ခပတ္တနာတုံမှာဟောထားတာချမ်းသာဒုက္ခရကျင်နေဆိုရင်တဲ့ကိုကျင့်တိလာကောင်းအောင်ဒီတဲ့ချမ်းသာတို့တဲ့ဒုက္ခပတ္တနာတုံမှာဘုရားရှင်ဘယ်လိုဟောတာလဲဆိုရင်ချမ်းသာတို့ချစ်သပြီးတော့ငါအဲ့အတွက်ထင်ရှားကြော်ကြားမှုတွေဖြစ်လာရင်ကောင်းမှာပဲလို့တွေးပြင်ကိုကျင့်တိလာစောင့်ထင်းအဲ့ဒါဆိုရင်ထင်ရှားကြော်ကြားမှုဖြစ်မယ်တဲ့ကိုကျင့်တိလာမကောင်းဘဲနဲ့ထင်ရှားကြော်ကြားမှုမဖြစ်ဘူးလို့ဖြစ်ရင်လည်းခဏပဲနော်ငါစီကိုငွေရှင်ဥစ္စာတွေရောက်လာရင်ကောင်းမှာပဲလို့ဒီလိုတွေးပြလိုက်ရင်ကိုကြီးတိလနာကစောင့်ထင်းနေရောက်လာလိမ့်မယ်တဲ့ငါတည်ပြီးတဲ့နောက်ပိုင်းနှစ်ပြည့်ရောက်မှရင်ရောက်ရင်ကောင်းမှာပဲလို့ဒီလိုတွေးပြရင်ကိုကြီးတိလနာကစောင့်ထင်းနေမြတ်စွာဘုရားဒီလိုမိတ်နေနော်ဆိုကြပါစို့အောင်မြင်တဲ့သူတရားတနေ့တည်းကကိုကြီးတိလနာတော်တော်ညံ့ရင်ကျောင်းနဲ့တောင်စင်မပြေတော့ဘူးဘာနဲ့သာသမီတော်မှလည်းကိုကြီးညံ့ရင်ဘိဝါနဲ့သာသမီလက်မခံကြတော့သာသမီကလည်းပြီးတော့လက်မခံကြဘူးရှစ်တိရှစ်တိုင်တဲ့ကိုကျင်းပေါ့နော်အရင်ငါးပါးတို့ရှစ်ပါးတို့ကိုပါးဆယ်လားဆယ်ပါးဒီလိုဥပုသေးလို့စောင့်နေရမယ်လို့တော့မဟုတ်ဘူးပေါ့ရှစ်တိရှစ်တိုင်တဲ့ကိုစောင့်ရှောက်ရှစ်တိရှစ်တိုင်တဲ့နှုတ်ကိုစောင့်ရှောက်ရှစ်တိရှစ်တိုင်တဲ့စိတ်ကိုစောင့်ရှောက်အဲ့ဒီကိုကျင်းသီလနဲ့ပတ်သက်ပြီးဘုရားရှင်ငါအတွက်ထင်ရှားကြော်ကြားမှုတွေဖြစ်လာရင်ကောင်းပါပဲလို့တွေးပြီးရင်တီလာသာစောင့်ထင်းနော်နောက်ပြီးတော့ငါအတွက်ငွေကြေးဥစ္စာတွေရောက်လာရင်ကောင်းပါပဲလို့တွေးပြီးတီလာသာစောင့်ထင်းတယ်ဣဇတိဘိက္ခုတိလာဝတ္တဘိက္ခုခြေသားတို့ခြေသမီးတို့ကိုကျင့်တိလာဆောင်းသိမ့်တဲ့သူဟာတဲ့စိတ်ဖြူစင်နေတဲ့အတွက်ဒ
တို့ရဲ့စိတ်ထဲမှာဖြစ်တဲ့အလိုဆန္ဒအားလုံးပြည့်ပြည့်စုံစေတယ်တဲ့မပြည့်စုံတဲ့အရာရဲ့လို့မရှိဘူးတဲ့ဆရာပါဆိုဘုန်းကြီးတစ်ပါးတော့တို့ဆရာလေးတွေဆရာပါဆိုယောဒီယောဂီကိုယ်အိမ်မှာကိုနေလို့ရှိရင်ဒီမှာဝိယဝိဇ္ဇာတွေအတိအကျဘယ်လိုဘယ်လိုအာယုံစိတ်နေစုံနေအချူရီတွေကိုယ်အိမ်မှာဆိုရင်လာပြီးတော့ကပ်ပါမလားမကပ်ဘူးတော့အခုကိုညင်းတိလာဆောင်နေတော့အာယုံစုံအာယုံစုံကပ်မဲ့လူရှိတယ်နေစုံဆိုရင်လည်းနေစုံကပ်မဲ့လူရှိတယ်အချူဝဲဆိုရင်လည်းကပ်မဲ့လူရှိတယ်ဘသူမှကပ်မဲ့လူမရှိရင်လည်းကောင်းရင်မှထိုင်နေတဲ့ကိုရောကပ်လိမ့်မယ်ကောင်းတဲ့ဒီကိုရောကောင်းရင်မှဘုရားရှိတယ်ဘုရားသာဘုရားရှိကိုဘုရားကပ်လိမ့်မယ်ကိုကြီးတိလာဆောင်ထင်းလို့ရှိရင်စားတော့လည်းပြည့်စုံငါပြီးပြီးတဲ့နောက်ပိုင်းနတ်ပြည်နိဗ္ဗာန်ရောက်ရင်ကောင်းပါပဲလို့ဒီလိုတွေးမိရင်လည်းကိုကြီးတိလာသာဆောင်ထင်းဆိုတော့ဘုရားရှင်ဒီလိုမိတ်သူစားတဲ့မှာတော့ဘယ်လိုရှိလဲဆိုလူတယောက်အနေနဲ့ငါးပါးတိလာဆောင်ရင်ပဲတော်တော်လုံလောက်နေပြီတဲ့တတ်နိုင်သလောက်တော့ဟိုတလဖြစ်စီတလတခါဖြစ်စီနှစ်လတခါဖြစ်စီစသည်ဒီလိုဘုရားငါးပါးတိလာတတ်နိုင်သမျှနေတိုင်းယူနေတိုင်းအကျိုးရှိတာပဲနေဆောင်ရင်နေအကျိုးရှိတယ်ညဆောင်ရင်ညအကျိုးရှိတယ်ကိုကြီးတိလာနဲ့ပတ်သက်လို့စာထဲမှာဘယ်လိုရှိလဲဆိုရင်တိလာရဲ့အကျိုးဆက်တွေကိုစာထဲမှာရေးထားတာအာဝိပရိတာကပါမောဇ္ဇပီတိပတ္တိဒုက္ခတမာတိယထာဘူရနိဗ္ဗိတာဝိရာဂဝိမုတ်တိဆိုတဲ့ဒီမှာရှိတယ်အဲပါဠိရဲ့အစဉ်တိုင်းပေါ့ဒါဝတီတော်ဆရာတော်ဘုရားကြီးကဘာသာပြန်ထားတာဘယ်လိုဘာသာပြန်ထားလဲဆိုရင်တို့အဝိပရိတာတီလာရှိပြီဆိုလို့ရှိရင်စိတ်ကြည်တယ်တဲ့ကိုကြီးတီလာရှိရင်စိတ်ကြည်ကိုကြီးတီလာရှိရင်ဘာဖြစ်လဲစိတ်ကြည်တော့ဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့စိတ်ကြည်ရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်ဝမ်းမြောက်ဝမ်းသာဖြစ်တော့မိမိကိုယ်ကိုမိမိပြန်ပြီးတော့နှစ်သက်တယ်ဝိအဝိပရိတာရာစိတ်နှလုံးမသားရမဖြစ်ဘူးစိတ်ကြည်တယ်စိတ်ကြည်တော့ပါမောဇ္ဇဆိုတဲ့ဝမ်းမြောက်မှုနောက်ပီတိဆိုတဲ့နှစ်သက်မှုဖြစ်တယ်နောက်ပတ္တိဆိုတဲ့ငြိမ်းချမ်းမှုဖြစ်တယ်ဒုက္ခဆိုတဲ့ကိုချမ်းသာစိတ်ချမ်းသာဖြစ်တယ်နောက်တမာရိယတဲ့ယထာဘူရဟိုတိုင်းမှန်စွာသိတယ်နိဗ္ဗိဒာဉာဏ်တဲ့နိဗ္ဗိဒာဉာဏ်ရတဲ့ဝိရာဂယာကကင်းတဲ့ဝိဘုဒ္ဓိဣတိတာလွတ်တယ်ဒီလိုဆိုလို့တိလရှိလို့ရှိရင်စိတ်ကြည်တယ်စိတ်ကြည်တော့ဝမ်းမြောက်တယ်ဝမ်းမြောက်တော့နှစ်သက်တယ်နှစ်သက်တော့ငြိမ်းအေးတယ်ငြိမ်းအေးတော့ချမ်းသာတယ်ချမ်းသာတော့တည်ကြည်တယ်တည်ကြည်တော့အမြင်မှန်တယ်အမြင်မှန်တော့ကြီးဝေးတယ်ခန္ဓာရဲ့အဖြစ်သဘောအပြစ်သဘောအမြင်မှန်ပြီဆိုကြီးငွေအမြင်မှန်တော့ကြီးငွေတယ်ကြီးငွေတော့မက်မြင်တယ်မက်မြင်တော့ဖိုရောက်တယ်ဖိုရောက်တော့နိဗ္ဗာန်ဝင်တယ်မှတ်ရတွေတဲ့ကျန်စုချက်ကလေးနဲ့ဆရာတော်ဘုရားကြီးကကျန်စုထားတယ်နော်ချက်ပြန်မှလိုက်စီတီလန်ရှိတော့စိတ်ကြည်တယ်တီလန်ရှိတော့စိတ်ကြည်တယ်စိတ်ကြည်တော့ဝမ်းမြောက်တယ်ဝမ်းမြောက်တော့နှစ်သက်တယ်ဝမ်းမြောက်တော့နှစ်သက်တယ်နှစ်သက်တော့ငြိမ်းရတယ်ငြိမ်းရတော့ချမ်းသာတယ်ချမ်းသာတော့တည်ကြည်တယ်တည်ကြည်တော့အမြင်မှန်တယ်အမြင်မှန်တော့ကြီးဝေတယ်အမြင်မှန်တော့ကြီးဝေတယ်ကြီးဝေတော့မမြင်တယ်မင်းမြင်တော့ကိုဆိုင်တယ်မင်းမြင်တော့ကိုဆိုင်တယ်ဖိုးရောက်တော့နိဗ္ဗာန်ဝင်တယ်ကိုရောက်တော့နိဗ္ဗာန်ဝင်တယ်မဆိုင်ဖိုးဝင်ဖြစ်ပြီတတ်နိုင်တယ်မြတ်ပညာနော်ဘုရားရှင်ကိုရောမြတ်ကြီးကမလူလို့မတန်းလို့နောက်ဝိပဿနာမပွားလို့အပြစ်ရှိတယ်လို့ဒီလိုတော့မဆိုးဘူးတူဖို့တန်းဖို့လည်းမိမ့်တယ်ဝိပဿနာပွားဖို့လည်းမိမ့်တယ်ဒါမဲ့သီလမကျင့်ရင်တော့အပြစ်ရှိတယ်ဆိုပြီးတော့ဒီလိုမိန်တယ်နော်အဲ့ဒါတက်နေတယ်ဗျဟိုအ ਨੇ ဆုံးတော့ကိုယ့်ကြောင့်သူများဒုက္ခမပြစ်စီရဘူးကိုယ့်ရဲ့ကိုယ်အဝိညာဉ်နှုတ်အဝိညာဉ်ကြောင့်သူများဒုက္ခမပေးဘူးဆိုတဲ့ဒီဟာလေးပဲစောင့်ကြည့်အဲ့ဒီစောင့်တဲ့စိတ်ကလေးကကိုယ့်ချမ်းသာနော်တက်နေတယ်ဗျလုံးလို့ကိုကျင့်သီလမရှိဘဲနဲ့တစ်ပြန်အသက်ရှင်ခြင်းထက်ကိုကျင့်သီလရှိပြီးတော့တရားတာအသက်ရှင်တဲ့တော့အလုံးမြတ်မြတ်တဲ့လွန်တန်မှုရှိတယ်ကိုကျင့်သီလရှိရင်လည်းရှိတဲ့အကျိုးတွေကအများကြီးပဲလေလူကြသူကြတော့သွားပြီဆိုရင်လည်းအမြင့်တက်တယ်အစဉ်ပြေတယ်လူချင်းလူကင်ပေါ်တယ်ကိုချင်းတိလာရှိတယ်ကိုချင်းတိလာမရှိလို့ရှိရင်လူကြသူကြလည်းမသွားရဘူးအလောက်ပဲပြည့်စုံပြည့်စုံနော်ဘလို့ပုဂ္ဂိုလ်ကြီးတွေဖြစ်နေပါစေဒီမှာတရားနာနေတယ်ကိုချင်းပြည့်လာတယ်ဆိုကြပါစို့ရဲ့ဒီမူရေးဇီဝတွေသုံးဆွဲလာတယ်အမှုယူလာတယ်ဒီမှာကိုအောင်ငယ်တဲ့လူတွေကိုလောက်ဒီလားသမားကြီးပညာကုန်ပစ္စည်းဥစ္စာကုန်ရ
လူကောအဲ့လိုမရှိတဲ့သူတွေဆိုရပါစို့ကိုကကိုတို့ထက်အများကြီးမြင့်တယ်ဒါပေမဲ့ဒီအထက်ကိုကိုကကိုယူပြီးတော့ဖြစ်ကျင်တယ်ဖြစ်ပြောကျင်တယ်ပြောပြီးတော့ဒီလိုဝင်လာလို့ရှိရင်နော်အကုန်လုံးကသူ့ကိုကိုကျင့်သီလနဲ့ပတ်သက်ပြီးတော့အထင်ကြီးတယ်မရှိတော့ဒေသတယ်မရှိတော့လူချင်းသူကြတဲ့ဝင်ရင်လည်းမျက်နှာမြင်ရတယ်တဲ့ကိုကျင့်သီလရှိတဲ့သူကလူချင်းသူကြတဲ့ဝင်ရင်လည်းမျက်နှာသာရရဲ့တဲ့နောက်တိလာဝါတိလာသံပန်တော့ကိုကျင့်သီလရှိတဲ့သူကစိတ်နဲ့တည်ကြည်တယ်ရုပ်နဲ့တည်ကြည်တယ်တရားထုတ်တရားမြတ်လည်းအမြန်ရနိုင်တယ်တနေ့နဲ့ပြန်လောက်ကြတနိုင်ချင်းတနိုင်ရတယ်နော်အမြဲတမ်းရှင်းရမယ်လို့ဆိုလိုတာမျိုးမဟုတ်ဘူးနော်ဒီ၅ပါးသီလသို့မဟုတ်၉ပါးသီလ၁၀ပါးသီလဘယ်သီလပဲဖြစ်ဖြစ်တနိုင်ချင်းတနိုင်ကျိုးရှိညချင်းညကျိုးရှိဒီသီလလေးတွေတော့စောင့်ကြည့်ပါမယ်ဗျာနော်တနေ့လုံးကျင့်နိုင်တနေ့လုံးမတနေ့လုံးမကျင့်နိုင်တနိုင်ဆိုတနိုင်ကာလပရိယန္တနော်အဲ့ဒီကျင့်တဲ့ကိုကျင့်သီလဟာကိုယ့်အတွက်အကောင်းဆုံးအတောက်ပံ့ဖြစ်တယ်တနေ့နဲ့ပြန်ကျင့်လို့ကိုကျင့်သီလမရှိဘဲနဲ့နော်တံပိုးမဲ့စွာနေ့ဒီရက်ဒီနာဒီနှစ်ဒီအသက်ရှင်ရခြင်းထက်ကိုကျင့်သီလမရှိဘဲနဲ့အသက်ရှင်ရခြင်းထက်ကိုကျင့်သီလရှိပြီးတော့တမာတိရှိပြီးတော့ဝိပဿနာပညာမဲ့ပညာရှိပြီးတော့တရတာအသက်ရှင်ရခြင်းဟာအလွန်တံပိုးရှိတယ်လို့ဘုရားရှင်မိတဲ့အတိုင်းကိုယ့်ရဲ့တံပိုးတွေဒီရက်ဒီဟာတံပိုးရှိတဲ့ဒီရက်ဒီမြင့်မြတ်တဲ့ဒီရက်ဒီမြင့်မြတ်တဲ့သူတံပိုးရှိတဲ့သူဖြစ်အောင်တနေ့တည်းများကြိုးစားကြိုးစားကြသဖြင့်ဒီလမ်းဖြင့်ဖြူစင်သောကိုတမာတိဖြင့်တည်ကြည်သောစိတ်ပညာဖြင့်စင်ကြယ်နိုင်စွာသောအသိဉာဏ်ဤရပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနှင့်တရားသူတရားမြတ်တွေရရှိခံစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကဲလောက်ကလေးကြည့်ပြီးတော့မေတ္တာပို့မယ်မေတ္တာပို့ပြီးစောစောကဘုရားရှင်ဟောတဲ့ကာရလေးအယုံဆိုင်နာကြရအောင်ယောဇဝတ္တတံဇီဝိတုတိလောအတ္တမဟိတောဤကံဇီဝိတံတိယောတိလောဝတ္တသာယိနောဘေကဝိပရိနာလေးပါးချက်သားတို့ချက်ပြီးတော့ယောဇာရှင်ပုဂ္ဂိုလ်ဒီကဒုတိလောကိုခြင်းတိလောမရှိပါဘဲနဲ့အတ္တမဟိတောစိတ်ကြည်ကြည်မှုသမာဓိမရှိပါဘဲနဲ့ဝတ္တတံနိဗ္ဗာန်တရားကာလကြာအောင်စီစီဝေဒီဝေယအကေရအသက်ရှင်ကြီးတော့တရားစီကောင်မူတတ္တတော်ပုဂ္ဂိုလ်ယဇီဝနာတော်အသက်ရှင်ရခြင်းတဲ့တိလဝတ္တသာကိုจิตတိလနဲ့ပြည့်စုံသောပုဂ္ဂိုလ်ယဇာယီနောအာရမဏုပါဇာတကနုပါဇံတို့ခေါ်ရဇန်ဒီကိုဝင်စားပြုလို့နေနေရှိတဲ့ပုဂ္ဂိုလ်ယဧကဟံတဏိတယတဏံလက်မြဇီဝိတံအသက်ရှင်ကြီးတော့တရားခြင်းကသာလျင်တိယောပြတ်လာပါပြီဤသည်သောဘဂဝါဘုန်းတော်ကြောင့်သောတကောကုန်နှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဣမံဓမ္မကထယိတရားကတာဒေသနာတော်ကိုအဝါဇကရုဏာရှိသမေတ္တာအပြင်ဟောကြားတော်မူခဲ့ပါသည်တည်းတိရားကတာဟောတော်သည်ဒေသနာဝတ္တနည်းတိရားကတာရဲ့အဆုံးမတဲ့နာတိပင်စတတာဟိဘိက္ခုသဟတပရိဒံပိဒာဟိအရဟတံပါပုဏ္ဏိတုတေသောသောအာရယအကုန်လုံးယန္တာဖြစ်တယ်သူများလဲတဏ္ဍေမြတရားတွေအတိတုတွေရကြပါစီလို့ဒီလိုဆုတောင်းမေတ္တာပို့ပြပါလေသုတတံလောကတုဏ္ဏပြမတွေသုတောင်းလောကတုဏ္ဏပြမတွေယဖယဣတယစေတွေယုတ်တယ်လေးစားချာပူစီနိဗ္ဗာန်စံပြနိုင်ပါစေနိဗ္ဗာန်စံပြနိုင်ပါစေလောဘဒေါသမောဟခြင်းဝေဤမိတော်မှာကြီးမားတလေနိဗ္ဗာန်ရောက်ကြောင်းသရကောင်းတရားတွေသဘာတိတမြထုံးပနိုင်ပါစေကုံမေကေသဝိဝိသတဝံသုမေကယံတုပါတိနောဝိကေသဝိဝိသတဝံဥဇုံသုမေကကောဘဝိပါဏိနောမြန်လာတောင်းတောင်းတတဝါပေါင်းစွာသောအလုံးစုံတရားနာပိဋကအပေါင်းတရားကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဖြစ်ကောင်းမဟုတ်တဲ့ဝိကံလကောင်းလဉ္ဇဉ်နယုတ်တံဆိုခြင်းဆိုခြင်းတို့ကိုဝိသတဝံဆောင်ရှာဖြစ်ခြင်း၍
Tu bè gàn nì bè yàu chàu Kì gàng chà tè mè kì chà tè kì mè gù u zò Pèo pèo mè mè yàn tù lai tòa nè yà bà zì gàng tè tì Hèi dì tà gà bì tò tì yà hò zì yà A gà zì yàu nà mà tò mò chà tò tì lè bè Kò mè gàn nì bè yàu chàu kì gàng mò tè We can look on the Yanayo, the Zojin, Zojin to go with it to one song, Shafi. To beg a living young Joe, he gong to the begging shit and keep a good song, Chong Yong Mamma. To beg a go, I don't know the other brother about the gong to go. Living young Joe, he gong to come on some more song, be naive. The other one young Jan, so so money, it was in good and good. Even young John, he gong go gong so like one night, they forgot But we gong so, but we see a vazi gong the tea. Vazi gong the tea. Okay, I'll be getting young gong go see the champion.